ဒါဆက်လက်ပြီးတော့တရင်လာသားသမီးတွေအတွက်တဲတော်နမိတ်ဖတ်ကြပေးမှာဖြစ်ပါတယ်။နံပါတ်၁ကတရင်လာသားသမီးတွေရဲ့အလုပ်အကိုင်းနဲ့ပတ်သက်တဲ့နမိတ်တဲ့။ရှင်ပြန်ထမြောက်ဆိုတဲ့နမိတ်ကြပါတယ်နော်။ရှင်ပြန်ထမြောက်။ရှင်ပြန်ထမြောက်ဆိုတာတရားနေပြီးတော့ပြန်ရှင်လာတဲ့နမိတ်။ဟိုကသူကကောင်းကလားထဲမှာလူသေးတွေကကောင်းကလားထဲမှာထည့်ထားပါတယ်။ထည့်ထားချိန်မှာကောင်းငင်ကတမန်တော်ကနေပြီးတော့အဲ့လိုတပိုးအခင်မှောက်လိုက်တဲ့အချိန်မှာသူကလူသေးတွေကပြန်ပြီးတော့ရှင်သန်လာတယ်တဲ့။ပြန်ပြီးတော့ထမြောက်လာတယ်ဆိုတဲ့သင်္ကေတနမိတ်ဖြစ်ပါတယ်။အဲ့တော့တရားတော်နမိတ်ရာဆိုရင်အဟောင်းတွေပြန်ရှင်မယ်လို့ပြောတာပေါ့အဟောင်းတွေပြန်ရှင်တော့အစင်မပြေတာတွေပြန်အစင်ပြေမယ်ပေါ့အဲ့တော့ရန်နာထားရတဲ့အကြောင်းမျိုးနဲ့ရတ်ထားရတဲ့နားထားရတဲ့စီးပွားရေးလုပ်ငန်းတွေပြန်ပြီးတော့ရှင်ပြန်ထမြောက်လာနိုင်တယ်အလုပ်ဟောင်းတွေရာဟောင်းကနေပြီးတော့အခွင့်အရေးဟောင်းတွေပြန်ပေါ်တတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့တရားတော်သမီးတွေကအလုပ်ကင်ခွင့်ရေးခွင့်လန်းတွေမရှိလို့အစင်မပြေလို့အလုပ်တွေဘာတွေလိုချင်လို့ပြန်ပြီးတော့စူးစမ်းနေတယ်ဆိုရင်အလုပ်ဟောင်းတို့နေရာဟောင်းတွေကနေပြီးတော့ပြန်ပြီးတော့ရှာဖွေတင်ပါတယ်ကိုယ့်ရဲ့မိတ်ဆွေဟောင်းတွေနဲ့ပြန်လဲပြီးတော့ဆက်သွယ်ချိတ်ဆက်စူးစမ်းအားထုတ်တင်ပါတယ်လက်ရှိလုပ်နေတဲ့စီးပွားရေးလုပ်ငန်းတွေအစင်မပြေလို့ဖြုတ်တော့မယ်ဆိုရင်တော့မှပေါ့နော်ဖြုတ်ပလိုက်တော့မယ်ဒီလုပ်ငန်းကဆက်မလုပ်တော့ဘူးလို့စဉ်းစားနေပြီဆိုရင်တော့မှခေတ္တခဏအခြေအနေတွေစောင့်ကြည့်တင်ပါလေအဲ့တော့မမျှော်လင့်မနဲ့ရန်နာတော့မလို့လို့ရန်နာတော့မလို့လို့ဖြစ်နေတဲ့စီးပွားရေးလုပ်ငန်းတွေပြန်ပြီးတော့ရှင်သန်လာတာလို့ပြန်ပြီးတော့ထမြောက်လာတာလို့ပြန်ပြီးတော့အောင်မြင်လာတာလို့ကြုံရတတ်တယ်အလုပ်ဟောင်းနေရာမှာပြန်ပြီးတော့အဆင်ပြေတတ်တယ်ဖြုတ်တော့မလို့လို့ဖြစ်နေတဲ့အလုပ်တွေလူလျှော့ခံရမယ့်အထက်မှာပါရတော့မလို့လို့ဖြစ်နေတဲ့တင်းနှလားသားသမီးတွေပြန်ပြီးတော့အဆင်ပြေသွားတတ်ပါလေနံပါတ်1ကဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့အကြတဲ့ကြုံချင်းအကဲကဲကြုံချင်းစိတ်ညစ်ရခြင်းကြုံတွေ့ရတတ်ပါဆွေမျိုးသားချင်းတွေကကိုယ့်ကိုအတင်းအာဓမအနိုင်ကျင့်တာမျိုးတွေခံရတတ်ပါတယ်ကိုယ်မလုပ်ချင်တာတွေကိုအနိုင်ကျင့်ပြီးတော့ခိုင်းစေတာမျိုးတွေကြုံတွေ့ရတတ်ပါတယ်ဒါကြောင့်တင်းနှလားသားသမီးတွေကမိသားစုဆွေမျိုးသားချင်းတွေကိုအကြောင်းပြုပြီးတော့စိတ်ညစ်ရခြင်းတွေဖြစ်တတ်ပါတယ်လူမှုရေးနဲ့ပတ်သက်ရင်တော့ခွဲပလား6လုံးဆိုတဲ့နမိတ်ကြတယ်ခွဲပလား6လုံးဆိုတော့ကောင်းပါတယ်လူချင်းလူကင်များတယ်မေတ္တာတရားကိုရရှိတဲ့အဲပေါင်းသင်းဆက်ဆံရေးတွေအစဉ်ပြေမဲ့လူအများကြီးချစ်ခင်မှုကိုတေချာပေါက်ရတတ်တဲ့အချိန်ကာလဖြစ်ပါတယ်လူမှုရေးနဲ့ပတ်သက်ရင်တော့အင်မတန်ကံကောင်းတယ်အငွေကြေးနဲ့ပတ်သက်တဲ့ Dexter တဲ့ Dexter ဆိုတာထုံးလင်းတောက်ပတဲ့နမိတ်သင်ရှားတဲ့နမိတ်ပါအဲ့တော့ငွေကြေးကိုအကြောင်းပြုပြီးတော့လူထင်ကြီးခံတယ်ကိုယ်မှာပတ်စံတပြားမှမရှိရင်တော့မှလူတွေကကိုယ်အရန်ဆွတ်ဆက်ပြီးတော့အထင်ကြီးနေတာလို့လေးစားနေတာလို့ကိုယ်မှာပတ်စံအများကြီးရှိတယ်လို့အဲ့လိုအထင်ခံရတတ်တယ်အဲ့တော့ငွေကြေးနဲ့ပတ်သက်ရင်တော့ကြံစည်တာကောင်းပါတယ်ကိုယ်မှာအခက်အခဲတွေရှိရင်တော့ပြေလည်သွားနိုင်တယ်ဒါပေမဲ့လက်ထက်မှာရှိနေတဲ့ငွေတွေကိုတစ်ချိန်လုံးကုန်တဲ့အထိထုတ်ထုတ်ပြီးတော့တုံးသွဲနေရတတ်ပါတယ်ကျန်းမာရေးနဲ့ပတ်သက်ရင်တော့စိုးရင်ကြာမရှိပါဘူးအញ្ញံခက်ကြီးကြီးမမမရှိပါဘူးကျန်းမာရေးကံစားတာကောင်းပါတယ်ဒါတော့မိတ်ဆွေပေါင်းသင်းနဲ့ပတ်သက်တဲ့မိတ်ဆွေပေါင်းသင်းတွေနဲ့ပတ်သက်တဲ့နမိတ်ကကြတော့လက်တွဲပြီးတော့ပူးတွဲပြီးတော့ပေါင်းဆက်ပြီးတော့စူးစမ်းအားထုတ်အောင်မြင်မှုရတဲ့ကံကြမ္မာနမိတ်ဖြစ်ပါတယ်။ဒါကြောင့်ရဲနာသားသမီးတွေအားလည်းမိတ်ဆွေပေါင်းသင်းအကျိုးပေးတယ်။ပြင်သာရေးနဲ့ပတ်သက်တဲ့ကိစ္စတွေ၊စောင်းဝဲပြေဆိုခြင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာအောင်မြင်မှုတရားမှာတရားရဂိုင်းလုံးအပြည့်နှီးပါးလောက်ရတတ်ပါတယ်။အဲလိုစောင်းဝဲပြေဖို့စူးစမ်းနေတဲ့သူတွေ၊ပြင်သာရေးကိစ္စ၊သင်တန်းကိစ္စစူးစမ်းအားထုတ်နေတဲ့သူတွေအထူးစူးစမ်းပြီးတော့အားထုတ်သင့်ပါတယ်။နောက်တစ်ခုကကျွန်တော်တို့ဒီဘာလဲဆိုတော့အခြေအနေတော်ရဲ့အခြေအနေတော်ရဲ့ပတ်သက်တော့ justice ဆိုတာတရားတစ်ဖက်ဓာတ်တစ်ဖက်တရားတစ်ဖက်ဓာတ်တစ်ဖက်ဆိုတဲ့နမိတ်ကြောင့်တော့ချစ်သူနဲ့ကိုယ်နဲ့ကြားထဲမှာအစဉ်လဲပြင်မဲ့ပြဿနာလဲရှင်းရတယ်ရေမုတ်တစ်ဖက်မိသားတစ်ဖက်မကောင်းလားဆိုတော့ကောင်းတယ်ဒါပေမဲ့ပြဿနာတွေဖြေရှင်းရတယ်အဲ့ဖြေရှင်းတဲ့ပြဿနာတွေအားလုံးကပြေလည်သွားလို့ရှိပါတယ်အိမ်တော်တွေလင်မယားတွေနေရောက်ကြားထဲမှာပြဿနာတွေမမျော်လင့်မဲ့နဲ့တယောက်နဲ့တယောက်ဖြေရှင်းရတယ်ဖြေရှင်းစရာပြဿနာပေါ်ပေါက်တတ်တယ်တိုးတော့အဲ့ဒီပြဿနာတွေဟာပြေလည်သွားလိမ့်မယ်ပြေလည်ပြီးတဲ့အခါမှာပို့ပြီးတော့လင်မယားနေရောက်အစဉ်ပြေသွားတာလို့လင်မယားနေရောက်ချစ်ချင်းခင်ခင်ကျင်ကျင်နာနာဖြစ်သွားတာမျိုးတွေကြုံရတတ်ပါတယ်နော်အဲ့တော့အခြေအနေတော်ရင်းနဲ့ပတ်သက်ရင်ကံတရာကောင်းတယ်ပြဿနာဖြေရှင်းရမယ်ဖြေရှင်းပြီးတော့ပို့ပြီးတော့နှိသက်သွားဖို့ရှိတယ်အပြိုလူပြိုတွေချစ်သူနဲ့နှုတ်သဘောတူလက်မှတ်ထိုးရခြင်းထိမ့်ရခြင်းတွေကြုံတွေ့ရတတ်ပါတယ်အဲ့တော့တင်းနာသားသမီးတွေအတွက်တဲ့ဒီကလာမှာအကျိုးပေးတဲ့ကံကောင်းတဲ့အရာအောင်နဲ့အဲ့ဒါဘာလဲဆိုတော့အစိမ်းရောင်နဲ့အဖြူရောင်နဲ့ကောင်းပါအစိမ်းရောင်လေးတွေကောင်းတယ်အဖြူရောင်လေးတွေကောင်းတယ်နောက်ထီထိုးတာတွေကံစားမဲ့ထိုးတာတွေဝါသနာပါတဲ့မိတ်ဆွေတွေလေးစားနှစ်စုံနှစ်စားလေးစုံစားတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုမုံလက်ကောက်ကွင်းနဲ့မုံလက်ကောက်ကွင်းလို့နော်နောက်တစ်ခုကလက်ဖက်ရည်နဲ့ကိမ့်မုံနဲ့နောက်တစ်ခုရွက်လာပန်းတို့လင်းလွန်ညွန့်လင်းလွန်ရွက်ဗုဒ္ဓဟူးနံနဲ့ပတ်သက်တဲ့ပန်းဗုဒ္ဓဟူးနံနဲ့ပတ်သက်တဲ့အစာအသောက်အဲ့ဒါလေးတွေကတ်လူပူတော်ပြီးတော့စုတောင်းမှာတင်းနှလားသားသမီးတွေကြုံတွေ့ရမယ်မကောင်းတဲ့ကံစားတာအញ្ញံကိုက်တွေပြပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါလေကဲအင်္ဂါသားသမီးတွေအတွက်နံပါတ်1ကအလောက်ကန်နဲ့ပတ်သက်တဲ့တဲတော်နမိတ်ပါနော်အလောက်ကန်နဲ့ပတ်သက်တဲ့နမိတ်မှကြတော့ကျွန်တော်တို့ဒီမှာဓာတ်ရှက်လက်တဲ့နမိတ်ကြပါလေဓာတ်ရှက်လက်ကဲအင်္ဂါသားသမီးမိတ်ဆွေတွေစပြီးတော့ဟောပါပြီနော်စပြီးတော့နမိတ်ဖတ်ပါပြီအလောက်ကန်နဲ့ပတ်သက်ရင်ဓာတ်ရှက်လက်နမိတ်အဲ့တော့လူတယောက်ကိုကျွန်တော်တို့မျက်လုံးတွေပိတ်ထားတယ်ခန္ဓာကိုယ်မှာကြိုးတွေနဲ့ခြင်နှောင်ထားတယ်ဓာတ်တွေညံထားတယ်အဲ့တော့အလောက်ကန်နဲ့ပတ်သက်ရင်တော့ကံစားတာနည်းနည်းလေးညံ့တတ်ပါလေဒီထက်ကငြိမ်ငြိမ်နေရမယ့်အချိန်ကာလဖြစ်တတ်တယ်အလောက်လုံးနေနဲ့လမ်းလျှောက်နေနဲ့လမ်းပျောက်တို့ဖြစ်သွားတတ်တယ်ရှက်ဘာဆက်လို့လို့မှမသိတဲ့အခြေအနေမျိုးတွေကြုံတွေ့ရတတ်ပါလေအလောက်ကန်နဲ့ပတ်သက်ပြီးတော့တော့အင်္ဂါသားသမီးတွေကဒီကလာမှာစွန်စားရတဲ့အလောက်အရှုံးအမြတ်မတဲခွဲတဲ့အလောက်မျိုးတွေဆိုရင်လုံးဝမလုတင်ပါဘူးရှုံးမလားနိုင်မလားမြတ်မလားမတဲ့ क्वे ဘူးမတဲ့ क्वे ရင်မလုံးဘူးစွန်စားပြီးမှလောက်ရမယ်ဆိုရင်တော့အင်္ဂါသားသမီးတွေကဒီကလာမှာရှောင်းတင်တယ်ဥပမာလောင်းကစားနဲ့ပတ်သက်တဲ့လုပ်ငန်းတွေစွန်စားမယ်အလုပ်မျိုးတွေဆိုရင်ဒီချိန်မှာလုံးဝမလုပ်တင်ပါဘူး
့လက်ရှိလောက်ကနေပြီးတော့ပြောင်းမယ်ကျွဲ့မယ်စိတ်ကူးထားတဲ့အင်္ဂါသားသမီးတွေအတွက်အလုပ်ထွက်ဖို့အင်မတန်မှအခက်အခဲတွေကြုံတွေ့ရတတ်ပါတယ်လက်ရှိလောက်ကနေထွက်ဖို့ကြိုးစားတာပေါ့နော်နောက်အလုပ်တစ်ခုကလည်းရနေပြီဒါပေမဲ့လက်ရှိလောက်ကထွက်လို့မရအောင်စရင်စရာကိစ္စတွေရှင်းလို့မရသေးဘူးပြဿနာတွေရှင်းလို့မရသေးဘူးအဲ့လိုအလုပ်ထွက်ခါနေကြမှာဂျင်းနဲ့ကြတဲ့မှာကြုံတယ်လို့မျိုးဖြစ်တတ်ပါတယ်အဲနောက်ထပ်အလုပ်တစ်ခါလည်းကိုယ်ခေါ်နေပြီလက်ရှိလောက်ကလည်းထွက်လို့မရသေးဘူးအဲ့လိုအခြေအနေမျိုးတွေကြုံတွေ့ရတတ်တယ်ဒါကြောင့်အင်္ဂါသားသမီးတွေဟာအလုပ်ထွက်ဖို့ကိစ္စနဲ့ပတ်သက်ပြီးတော့အဆင်မပြေဖြစ်တတ်တဲ့အခက်အခဲလေးတွေဖြစ်တတ်တယ်နောက်တစ်ခုကနိုင်ငံသားနဲ့ပတ်သက်ပြီးတော့ခရီးသွားဖို့ကိစ္စပေါ့နော်ရေသားမြေသားတွေကုလူဆက်ဆံဖို့သွားဖို့လာဖို့ကြိုးစားအားထုတ်နေတဲ့အင်္ဂါသားသမီးတွေဆိုရင်ဖြတ်ကနေအဖြတ်ဝင်တတ်ပါတယ်အဖြတ်ဝင်တတ်တယ်အဲ့ဒါသတိထားပါအဖြတ်ဝင်တတ်တယ်ကိုကဂျပန်သွားမယ်လို့ကြိုးစားနေတာရုဒိယသူများကိုရီးယားကောင်းတယ်ဘာကောင်းတယ်ညာကောင်းတယ်ထိုင်းကောင်းတယ်ဘဲကောင်းတယ်ဆိုပြီးတော့ကိုယ့်ရဲ့အမှန်ကန်နေတဲ့လမ်းကြောင်းတွေတွေ့ဖီသွားတတ်တယ်တွေ့ဖီသွားပြီးတဲ့အခါကျတော့ဟိုကလည်းအဆင်မပြေဒီကလည်းအဆင်မပြေအဲ့လိုမျိုးကြုံတွေ့ရတတ်တယ်အဲ့တော့အလုပ်ထွက်ဖို့ဆိုရင်တော့အထွက်မှာအထွက်ကခတ်တတ်တာပေါ့နော်အထွက်မှာပြဿနာပေါ်တတ်တယ်အလုပ်ထွက်မဲ့အချိန်နီနီနာနာလေးရောက်မှာအလုပ်ထွက်တဲ့ကိစ္စမှာပြဿနာပေါ်လာတာမျိုးတွေကြုံတွေ့ရတတ်တယ်။ခရီးသွားဖို့ကိစ္စတွေမှာနှောင့်နှေးကြံကြတာမျိုးတွေလမ်းလွဲသွားတာမျိုးတွေဖြစ်တတ်ပါလေ။လက်ရှိကာလမှာတဲ့လက်ရှိလုပ်နေတဲ့အလုပ်မှာဆိုရင်တော့ရန်လေးတွေပေါ်တတ်တယ်ပြဿနာလေးတွေပေါ်တတ်တယ်အခက်အခဲလေးတွေများတတ်ပါလေ။နံပါတ်1မိသားစုနဲ့ပတ်သက်တဲ့ကံတာတာတော့ကွက်ဖလား6လုံးဆိုတဲ့နမိတ်ကြတယ်။ကွက်ဖလား6လုံးဆိုတော့အင်မတန်ကောင်းပါလေ။ကွက်ဖလား6လုံးပန်းတွေပွင့်တယ်ကံကြမ္မာနမိတ်။ပန်းပွင့်နေတဲ့ဟာတွေကိုညီမတွေတယောက်နဲ့တယောက်ပေးနေတဲ့နမိတ်ဆိုတော့မေတ္တာပေး၍မေတ္တာရတယ်ကံကြမ္မာနမိတ်ဖြစ်ပါလေ။အဲ့တော့မိသားစုနဲ့ပတ်သက်တဲ့ကိစ္စတွေဆွေမျိုးသားချင်းနဲ့ပတ်သက်တဲ့ကိစ္စတွေညီကောင်မောင်နဲ့ပတ်သက်တဲ့ကိစ္စတွေမှာအင်္ဂါသားသမီးတွေအတွက်ပူပန်သောကကင်းခြင်းစိတ်ချမ်းသာရခြင်းတွေကြုံမယ်။ကိုယ့်ရဲ့အမကြီးကကိုယ့်ကိုကူညီတာလို့ကိုယ့်ရဲ့အကိုကြီးကကိုယ့်ကိုကူညီတာလို့ကိုယ့်ရဲ့ညီမလေးကကိုယ့်ကိုပြန်လှည့်ပြီးတော့ကူညီထောက်ပံ့တာလို့စတဲ့ဆွေမျိုးသားချင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာထူးထူးခြားခြားအဆင်ပြေခြင်း၊ကံကောင်းခြင်း၊အောင်မြင်ခြင်းတွေရရှိတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါလေ။နောက်ဒီကာလမှာကျွန်တော်တို့ထူးခြားချက်ကတော့မိသားစုတွေထဲမှာဘာထူးခြားချက်ရှိသလဲဆိုတော့ကိုယ့်ရဲ့ညီကောင်မောင်တွေနဲ့ပူတွဲပေါင်းစပ်ဆက်တူအိုးအိမ်နေရာတိုင်းကင်းတွေဝယ်နိုင်တာမျိုးတွေကြုံတွေ့ရတတ်ပါလေ။နောက်လူမှုရေးနဲ့ပတ်သက်ရင်တော့ဒုက္ခတဲ့နမိတ်ကြတာပါနော်ဒုက္ခတဲ့နမိတ်ဆိုတော့မကောင်းဘူးဒုက္ခတဲ့နမိတ်ဆိုတော့မကောင်းအဲ့တော့အင်္ဂါသားသမီးတွေဟာတဲ့သူတို့ကဒုက္ခရောက်တာမျိုးတွေကိုဝင်ရောက်ပြီးတော့ကုညီပေးရတာလို့ဖြည့်ဆင်းပေးရတာလို့လောက်ကင်ဆောင်ရွက်ပေးရတာမျိုးတွေကြုံတွေ့ရတတ်တယ်အဲ့တော့ကိုယ်သွားမဲ့ခရီးတွေရှေ့ရနေပြီးတော့ဓာတ်တွေစိုက်ထားတဲ့နမိတ်ဖြစ်တဲ့အတွက်ခရီးဖင့်တတ်တယ်ပါနော်ကိုယ့်ရဲ့ရည်ရွယ်ချက်တွေကိုယ့်ရဲ့ရည်မှန်းချက်တွေဟာခရီးဟာနှောင့်နှေးတတ်တယ်ဘာကြောင့်နှောင့်နှေးတာလဲသူတို့ကကိစ္စတွေကိုလိုက်ပါဆောင်ရွက်နေရတဲ့အတွက်ကိုယ့်ရဲ့ဥတီချက်တွေနှောင့်နှေးတတ်တဲ့အချိန်ကာလဖြစ်ပါတယ်နံပါတ်1ငွေကြေးနဲ့ပတ်သက်တဲ့နမိတ် A grade ဆိုတာဘယင်နမိတ်ပေါ့နော်ဘယင်နမိတ်ကတော့အကျမ်းများပြည့်ဆိုရင်တော့အင်္ဂါသားသမီးတွေကငွေကြေးနဲ့ပတ်သက်ပြီးတော့ကံစားတာကောင်းဖို့ရှိတယ်ငွေကြေးနဲ့ပတ်သက်ပြီးတော့အဆင်ပြေဖို့ရှိတယ်တော့ငွေကုန်ကြီးကြတယ်အင်မတန်များတတ်တဲ့အချိန်ကာလဖြစ်တတ်ပါတယ်တော့ဘယင်နမိတ်လေဘယင်နမိတ်ဆိုတော့ဟိုးအတွက်လည်းငွေကုန်ကဒီအတွက်လည်းငွေကုန်ကကို့အတွက်လည်းငွေကုန်ကဘယ်ပေါင်းစုံကနေပြီးတော့ငွေတွေကြံပံပြီးတော့ထွက်နေတတ်တယ်မထွက်ချင်ရင်လည်းထွက်နေတတ်တယ်အဲ့တော့အင်္ဂါသားသမီးတွေကဒီကာလမှာငွေကုန်ကြီးကြအင်မတန်မှများတတ်တဲ့အချိန်ကာလဖြစ်တတ်တယ်အကြောင်းမျိုးအကြောင်းပြပြီးတော့ကြမ်းမာကြီးတဲ့ငွေတွေငွေကုန်ကြီးတာများတာမျိုးတွေဖြစ်တတ်ပါလေ။နောက်ကြမ်းမာကြီးကတော့စိတ်ရောဂါဖြစ်တတ်တယ်တဲ့။စိတ်ရောဂါဖြစ်တတ်တယ်ပေါ့နော်။စိတ်ညစ်စရာလေးတွေတစ်ခုတစ်ခုဝင်လာတယ်။ဝင်လာပြီးတဲ့အခါမှာစိတ်ဓာတ်ကျစရာလေးဖြစ်ပြီးတော့ခံစားနေရတဲ့ယောဂဝေဒနာတွေပို့ပြီးတော့ရေရှည်သွားတတ်တဲ့အချိန်ကာလဖြစ်ပါလေ။အဲ့တော့ကြမ်းမာကြီးညံ့နေတဲ့အင်္ဂါသားသမီးတွေဆိုရင်ပထမဆုံးစိတ်ကိုအရင်ကုပါ။စိတ်နဲ့အရင်ကုပါ။စိတ်ကိုအရင်ပြောင်းလဲလိုက်ပါ။နော်ယောဂါတွေတစ်ခုတစ်ခုဒီစေကန်းသွားလဲမတက်တာဘူး။တခြားစေကန်းကိုသွားရင်လည်းပဲအဆင်မပြေဘူး။ဟိုစရာဝင်နဲ့ပြောင်းပြတော့လဲမထူကြဘူး။အဲ့လိုမျိုးဖြစ်တတ်တယ်။ဖြစ်ပြီးသွားရင်စိတ်ဓာတ်ကျတတ်တယ်အဲ့တော့အင်္ဂါသားသမီးတွေကကျန်းမာရေးကောင်းနေတယ်ဆိုရင်ပထမဦးဆုံးကိုယ့်ကိုယ်ကိုပျော်ရွှင်အောင်နေပါကိုယ့်ကိုယ်ကိုယုံကြည်မှုပြန်ပြီးတော့မွေးပါအာယုံလွှဲပါပေါ့နော်ခရီးတွေပါရင်သွားပါ။နောက်ပညာရေးနဲ့ပတ်သက်တဲ့ကံကြမ္မာနမိတ်ကြတော့မော်ဆရာနမိတ်ကြတယ်။မော်ဆရာနမိတ်ဆိုတာအင်မတန်ကောင်းတယ်။မော်ဆရာတို့မော်ဝိဇ္ဇာတို့ဒါကောင်းသောနမိတ်ပဲ။ဒါကြိုးရဝိဇ္ဇာတို့နာမည်ပေးထားကြတယ်ဟာပညာရေးနဲ့ပတ်သက်တဲ့ကံတာအထူးကောင်းတယ်။အဲ့တော့ဆောင်းမပြေဖို့ကြိုးစားနေတဲ့သင်တန်းတက်ဖို့နိုင်ငံသားမှာကြောင်းသွားတက်ဖို့အဲ့လိုကြိုးစားအားထုတ်နေတဲ့အင်္ဂါသားသမီးတွေအတွက်အင်မတန်မှအကျိုးပေးကောင်းတဲ့အချိန်ကာလဖြစ်ပါလေလွယ်လွယ်ကူကူအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါလေကိုမျောလင့်ထားတာတွေကိုပို့ပြီးတော့မြန်မြန်ဆန်ဆန်နဲ့ခရီးသွားရောက်ရဖို့ကြုံရတတ်ပါလေနောက်အခြေရဲ့အိမ်တော်ကြီးနဲ့ပတ်သက်တဲ့ကံကြမ္မာနမိတ်ကရေခွက်နှစ်ခွက်တဲ့ရေခွက်နှစ်ခွက်ဆိုပေါင်းစီးတာပေါ့ရေခွက်နှစ်ခွက်တည်းကရေဟာရေခွက်ခွက်တွေကိုပြောင်းပြီးတော့ထည့်တယ်နမိတ်ကောင်းပြောင်းလို့ခေါ်တာပေါ့ကောင်းသောပြောင်းလဲတွေဖြစ်တဲ့ဒီမှာလမ်းလေးတစ်ခုရှိပြီးတော့တရက်ဘူးကိုညွှန်ပြတင့်အိမ်မဲ့ထဲကအတိုင်းတင့်ရဲ့အခြေရဲ့တင့်ရဲ့အိမ်တော်ကြီးတွေဟာတေတာပေါက်ဖြစ်လာမယ်အိမ်တော်ကွဲကိန်းလုံးဝမရှိပါဘူးအိမ်တော်ကွဲမယ်လို့ဖြစ်နေရတာနေပြီးတော့ပြန်ပြီးတော့ကောင်းတဲ့အေဂျင့်တဲ့အပြောင်းလဲတွေကိုဖြစ်သွားဖို့ရှိပါတယ်။အဲ့တော့အခြေရေးနဲ့ပတ်သက်တာပေါင်းစီခြင်းဆိုတော့လက်ထပ်ရခြင်းပေါ့ထိန်းထားရခြင်းတွေကြုံမယ်။အိမ်တော်ရဲ့နဲ့ပတ်သက်တဲ့ကံကြမ္မာနမိတ်မှာဆိုရင်လည်းဝေးကွာနေတဲ့အိမ်တော်ဘက်တွေရောက်နေတဲ့အောင်အထင်မြင်လွဲမှားနေတဲ့အိမ်တော်ဘက်တွေကနေပြီးတော့ပြန်ပြီးတော့အဆင်ပြေသွားတာမျိုးတွေကြုံတွေ့ရတတ်ပါလေ။အဲ့တော့အလုတ်ကိုင်းနဲ့ပတ်သက်ရင်တော့အလုတ်ထွက်ခါနီးထင်းကောကြံ့ကြတာမျိုးလေးတွေတော့သတိထားပါပေါ့နော်။နံပါတ်1နံပါတ်2ကကြမ္မာရေးနဲ့ပတ်သက်ပြီးတော့စိတ်ဓာတ်ကျနေတာတွေစိတ်အားငယ်နေတာတွေအဆင်မပြေတာတွေကိုစိတ်ကိုအရင်ကုတင်ပို့ပြီးတော့ကောင်းပါကျန်တဲ့မိသားစုနဲ့ပတ်သက်တာတွေပညာရေးနဲ့ပတ်သက်တာတွေငွေကြေးနဲ့ပတ်သက်တဲ့ကံတာတွေကတော့အင်္ဂါသားသမီးတွေအတွက်အထူးကောင်းပါတယ်။တခုတော့သတိထားပါငွေကုန်ကြီးကြများတတ်တဲ့အချိန်ကာလဖြစ်တတ်ပါလေနော်။ငွေကြေးကိုအကြောင်းပြုပြီးတော့စိတ်ညစ်ရခြင်းမျိုးလေးတွေကြုံတွေ့ရတတ်တဲ့အချိန်ကာလဖြစ်ပါလေ။အင်္ဂါသားသမီးတွေအတွက်ကျွန်တော်တို့အကျိုးပေးတဲ့ကံကောင်းတဲ့အရာောင်းနဲ့
အဲ့တော့အဝါရောင်ရယ်နီညိုရောင်ရယ်ကောင်းပါလားအကျိုးပေးကောင်းတဲ့ရောင်ကတော့အဝါရောင်နီညိုရောင်ကောင်းပါလားတီတို့တာတွေကန်သမဲတို့တာတွေဝါသနာပါလေအင်္ဂါသားသမီးတွေဆိုရင်တော့ကျွန်တော်တို့ငါးအစာသုံးဆုံးတို့သုံးစာငါးဆုံးတို့စားတဲ့ဒီနံပါတ်တွေကိုရှားပြီးတော့ထိုးပါညသောပြောချင်းကိုတော့မြန်ဒီကိုပေါက်စီတဲ့ပေါက်စီပေါက်စီပဲပေါက်စီပဲဖြစ်ဖြစ်အသားပေါက်စီပဲဖြစ်ဖြစ်ပေါက်စီလူလို့ရပါတယ်ပေါက်စီလူပြီးတော့ဆူတောင်းလိုက်ပါကိုယ်ကမကောင်းတဲ့ကံတရာအញ្ញံခိုက်တွေပြေပောက်ပြီးတော့ကောင်းကျိုးလိုရစမ်းတာရရှိသွားဒီမှာဖြစ်ပါတယ်ပန်းဆိုရင်တော့မေမျိုးပန်းတွေပါလေရပါတယ်နော်နောက် body ညောင်နဲ့ body ညောင်မင်းမှာဖျောင်းနိုင်မှုတိုင်းတော့ရုပ်သုံးမျိုးဆူတောင်းပြတာပို့ပင်တယ်ကိုယ်ကကံတရာအញ្ញံခိုက်တွေပြေပောက်ပြီးတော့ကောင်းကျိုးလိုရစမ်းတာရရှိသွားဒီမှာဖြစ်ပါတယ်ကဲကျွန်တော်တို့ဗုဒ္ဓဘုရားသမီးများအတွက်တရားနာမေးဖတ်ကြားပေးမှာဖြစ်ပါတယ်ဘုရုသာသမီးတွေတို့လည်းတရားကခုနှစ်ချက်ချပါမယ်။အဲ့တော့နံပါတ်1ကကျွန်တော်တို့ဘုရုသာသမီးတွေအလောက်ကိုင်းနဲ့ပတ်သက်တဲ့နမိတ်တဲ့အဲ့ဒါကတော့ကင်းသွားဓာဘယင်နမိတ်ကြတာ။ဓာဘယင်ဆိုတော့ဘယင်ကင်းနမိတ်ကတော့ကံကောင်းတာအောင်မြင်တာ။အဲ့တော့ဘုရုသာသမီးတွေကအလောက်ကိုင်းနဲ့ပတ်သက်ရင်အစဉ်ပြေခြင်းကံကောင်းခြင်းအောင်မြင်ခြင်းတွေကြုံမယ်။ဒါမဲ့ဓာနမိတ်ကကြတော့ပြဿနာတွေဖြစ်ရှင်းရတာပေါ့နော်။ပြဿနာတွေဖြစ်ရှင်းရတာ။အဲ့တော့အလောက်ကတော့ကောင်းပါရဲ့ကောင်းတယ်။အစဉ်ပြေပါသလားဆိုရင်ပြေတယ်ကောင်းတယ်။ဒါမဲ့အလောက်ထဲမှာပြဿနာတွေဖြစ်ရှင်းရတတ်တယ်။အလောက်ထဲမှာအတိုက်ခံတွေဖြစ်ရှင်းပြရတတ်တယ်။အလုပ်ထဲမှာအခက်အခဲလေးတွေဖြစ်ရှင်းရတတ်တယ်တဲ့မဖြစ်ရှင်းခြင်းလည်းဖြစ်ရှင်းရတတ်တယ်တဲ့နံပါတ်1နံပါတ်2ကကိုယ့်ရဲ့အလုပ်မှာကိုယ့်ရဲ့နေရာတိုင်းကိုယ့်ရဲ့ယာတုကိုကိုယ်ကိုယ်တိုင်းစွန့်စွန့်တမန်ကာကွယ်ရတတ်တယ်ကိုယ့်ရဲ့ယာတုတွေကကာကွယ်ရတတ်တယ်ကိုယ့်ယာတုကိုလူမဲ့လူတွေပေါ်တတ်တယ်ကိုယ့်ရဲ့လစာကိုလူမဲ့ကိုယ့်ရဲ့နေရာတိုင်းကိုချိန်ချောက်မဲ့လူပေါ်တတ်တယ်ပေါ့နော်အဲ့ဒါတွေကိုကိုယ်ကိုယ်တိုင်းကကာကွယ်ရတတ်တာပေါ့နံပါတ်2ကဆွေမျိုးသားချင်းတွေနဲ့ပတ်သက်တယ်အဲ့ဒါဘယင်မနမိတ်ဘယင်မနမိတ်ဆိုတော့တယောက်နဲ့တယောက်အဆင်မပြေမှုလေးတွေအနေချင်းကြုံတွေ့ရတတ်တယ်နောက်လူမှုရေးကံတရာကတော့ကမ္ဘာလုံးကိုကျဲဆောင်လာတဲ့ကင်ဆောင်တာတဲ့နမိတ်ဖြစ်တဲ့အတွက်လူမှုရေးနဲ့ပတ်သက်ရင်ကန္တရာကောင်းတယ်။လူချင်းလူကင်များမယ်ပေါင်းသင်းသက်ဆိုင်ရဲ့အစဉ်ပြေမယ်လူမျိုးသားဘာသာကြတဲ့နဲ့ဆုံတွေ့ရတတ်တယ်။နိုင်ငံရာချားမိတ်ဆွေပေါင်းသင်းတကယ်ချင်းတွေရတတ်တယ်။ငွေချင်းနဲ့ပတ်သက်ရင်တော့အင်မတန်မှကောင်းတယ်ပေါ့။အခက်အခဲတွေကိုယ့်မှာကြုံတွေ့နေတဲ့ငွေချင်းနဲ့ပတ်သက်တဲ့ကိစ္စတွေကိုကိုယ့်ရဲ့ဇွဲလုံးလားဝရိယနဲ့ကြိုးစားအားထုတ်ပြီးတော့အောင်မြအောင်လုပ်နိုင်မယ့်ကံကြံပါမျိုးရှိတယ်။ဒါပေမဲ့တစ်ခုတည်းတားမှာတော့ငွေချင်းနဲ့ပတ်သက်တဲ့ကိစ္စအကျွေးတင်နေတဲ့သူတွေဆိုရင်အကျွေးပူသွားတတ်တယ်ပေါ့နော်အကျွေးကအစားတော့အေးအေးလေးပဲအကျွေးကအေးအေးလေးဒါပေမဲ့ရုပ်တရက်မမျောလင်းမဲဆိုသလိုပဲအကျွေးကပူသွားတတ်တယ်အကျွေးပူတွေပါလေဖြစ်သွားတာမျိုးတွေဖြစ်တတ်ပါလေဟောငွေကြေးတွေရုပ်တရက်မမျောလင်းမဲနဲ့အကြက်တဲတွေကျုံသွားတတ်တယ်ဒါပေမဲ့အဲ့ဒီအကြက်တဲတွေကတော့ပြေလည်သွားဖို့ရှိတယ်ပေါ့နော်ကျမကြီးကန်တာကတော့ကောင်းတယ်ကျမကြီးအညံ့နေခိုက်တယ်ကြီးကြီးမားမားမရှိဘူးဆိုသလိုရောရောမရှိဘူးအာကန်တုလောက်တောင်မဖြစ်ဘူးလို့ပြောရမှာပါနောက်ပညာကြီးကတော့တင်းမင်းကကြတယ်တင်းမင်းဆိုတော့တစ်ခုရက်သွားပြီတစ်ခုပြန်စားတတ်တယ်တစ်ခုရက်သွားတယ်တစ်ခုပြန်စားတယ်အဲ့တော့ကိုလက်ကြီးစူးစမ်းနေတဲ့ပညာရေးနဲ့ပတ်သက်တဲ့ကိစ္စစာမွက်ပြေဆိုမဲ့ကိစ္စသင်တန်းတက်ဖို့ကိစ္စတွေရပ်သွားလိမ့်မယ်။ပြင်အစ်စ်ပြန်ပြီးတော့မစီမဆိုင်နောက်တစ်ခုပြန်လဲပြီးတော့စတင်ရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့ပညာရေးကိစ္စတွေမှာအထူးကိစ္စိုက်ပါ။နောက်အခြေရေးနော်ရေးနဲ့ပတ်သက်တဲ့ကံကြမ္မာနမိတ်မှာကြတော့တတပူးတဲ့တတပူးကတော့အောင်မြင်မှုရတာပေါ့။အောင်မြင်မှုရဖို့အတွက်ဓာနမိတ်ဆိုဓာနဲ့ရယူထားတဲ့အောင်မြင်ခြင်းဆိုတော့ဘယ်လိုတွေးမလဲ။ဟာအခြေရေးနဲ့ပတ်သက်ရင်တော့အဆင်ပြေမယ်ပေါ့။တတပူးဆိုတော့အဆင်ပြေမယ်။ဒါပေမဲ့ဒီတိုင်းတော့အဆင်မပြေဘူး။ကိုကနည်းနည်းဖိအားပေးလိုက်လို့အဆင်ပြေသွားတာ။ကိုကနည်းနည်းတော့ကလေးအကြက်ကန်လိုက်လို့အဆင်ပြေသွားတာဖြစ်တတ်တယ်အဲ့တော့အခြေရေးအိမ်တော်ရေးဒီမှာချစ်သူရဲ့ကိုယ့်အိမ်တော်ဘက်ရဲ့အကြက်ကင်ချင်းကြုံရတတ်ပါလေ push ပေးတာပေါ့နော်ကိုယ့်အကြက်ကင်တော်မျိုးလေးတွေဖြစ်တတ်တယ်ဒီသားဆိုရင်လည်းဒီသားပေါ့နေကောင်မယူဘူးလားမယူရင်ဘာဖြစ်သွားမယ်ထင်လဲဘာလဲပေါ့နည်းနည်းလေးကြက်လိုက်တာပေါ့ကြက်လိုက်တဲ့အခါကျတော့နည်းနည်းပြန်အဆင်ပြေသွားတာပေါ့နော်အဲ့တော့ဆိုလိုတာကတော့အခြေရေးနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စဒီမှာအဆင်ပြေမယ်ဘာကြောင့်လဲတတပူနမိတ်နဲ့ဒါပေမဲ့ရိုးရိုးနဲ့အဆင်မပြေဘူးနည်းနည်းလေးတိုက်ပွဲဝင်ပြီးတော့မှအဆင်ပြေတတ်တယ်အဲ့တော့ကိုကအိမ်တော်ရေးနဲ့ပတ်သက်ပြီးတော့အဆင်မပြေတဲ့လူတွေငွေကြေးယောက်ျားကတော့ဇနီးမယားနဲ့ပတ်သက်ပြီးတော့အခက်အခဲကြုံနေတဲ့ကြုံနေလူတွေကအဲကြုံနေတဲ့ပြဿနာတွေပေါ်မှာမူတည်ပြီးတော့နည်းနည်းလေးဟိုလှုပ်ရှားရမှာပေါ့နော်အဲ့ဒါမှအဆင်ပြေသွားဖို့ရှိပါတယ်အဲ့တော့ဒီကလာမှာတတိယမှာတော့ကိုယ့်ရဲ့အရာတို့ကိုယ့်ရဲ့အလုပ်ကိုင်းတွေကိုချိန်ချောင်းမဲ့လူမျိုးတွေပေါ်တတ်တယ်ငွေကြေးအခက်အခဲကြက်တဲလေးတွေကြုံပြီးတော့မှအဆင်ပြေသွားတတ်တယ်ပညာရေးနဲ့ပတ်သက်တဲ့ကိစ္စသင်တန်းကိစ္စတွေကတော့ကလကာချသလိုပဲတစ်ခုပြီးသွားပြီးတော့နောက်တစ်ခုကောက်ခံခင်ကပေါ်လာတတ်ပါတယ်ဒါတော့ကျွန်တော်တို့ဘုရုသသမီးတွေအတွက်တဲရော်နမိတ်ဖတ်ကြားပေးခြင်းဖြစ်ပါတယ်နော်အဲ့တော့ဘုရုသသမီးတွေအတွက်ကျွန်တော်တို့အကျိုးပေးတဲ့ကံကောင်းတဲ့အရာအောင်တဲ့ဘုရုသသမီးတွေအတွက်အကျိုးပေးကံကောင်းတဲ့အရာအောင်အဲ့ဒါအပြာရောင်နဲ့အစိမ်းရောင်နဲ့ကောင်းပါအဲ့တော့အစိမ်းရောင်လေးတွေဝတ်ပါအပြာရောင်လေးတွေဝတ်ပါနောက်ထီတို့တာတွေကံသမဲတို့တာတွေဝါသနာပါတဲ့မိတ်ဆွေတွေ6စ4စုံ4စာ6စုံစတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုတယက်တီးတဲ့နော်တယက်တီးလူလို့ရတယ်တစ်ခွာပန်းတို့ဒဇင်ပန်းတို့တောက်ကြနံပေါ့နော်တောက်ကြနံနဲ့ပတ်သက်တဲ့အစားအသောက်ဆိုတော့တယက်တီးတို့နောက်တီဟိုစေးတို့တပြေပန်းတို့အဲ့ဒါအဲ့ဒါလေးကလူပူတော်ပြီးတော့လူတန်းပြီးတော့ဆူတောင်းမှာကိုယ့်ရဲ့မကောင်းတဲ့ကံတရာအញ្ញံခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားဒီမှာဖြစ်ပါတယ်နော်။တောက်ကြနံနဲ့ပတ်သက်တဲ့အစာအသောက်တွေတောက်ကြနံနဲ့ပတ်သက်တဲ့ပန်းတွေလူပါ။အဲ့ဒါဗုဒ္ဓဘာသာတွေရဲ့ကံတရာအញ្ញံခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားဒီမှာဖြစ်ပါတယ်နော်။ကဲနံပါတ်1ကကျွန်တော်တို့ကြာသာပရိသတ်သမီးများအတွက်ဒုက္ခကြေပွင့်တေရောနမိတ်ဖတ်ကြားပေးမှာဖြစ်ပါတယ်။ကြာသာပရိသတ်သမီးတွေရဲ့အလောက်ကိုင်းနဲ့ပတ်သက်တဲ့တေရောနမိတ်ကကြတော့ကင်းစာခွက်ပရင်ဆိုတဲ့နမိတ်ကြပါတယ်နော်။
်ခွက်ပရင်ဒီထဲမှာဆိုရင်တော့ရေလှိုင်းကြားထဲမှာရေလှိုင်းကြားထဲမှာပေါ့နော်ဒီကြောက်ဖြာပေါ်မှာကျွန်တော်တို့ထိုင်ကုန်ရှိတယ်ထိုင်ကုန်မှာခွက်ဘရင်ဧကရစ်တစ်ပါးကထိုင်နေတဲ့နမိတ်ဖြစ်ပါတယ်အဲနောက်မှာဆိုရင်ကျွန်တော်ဆော်လမွန်ငါးတွေရဲ့အိမ်ပြန်ခရီးကိုညွှန်ပြထားတယ်မလမ်းမကန်နောက်ကျောမှာဆိုရင်တော့ရွက်လေသင်မောတွေကိုညွှန်ပြထားတယ်လက်တစ်ဘက်ကခွက်ကိုကင်ထားပြီးတော့လက်တစ်ဘက်ကကြိုင်းနံကိုကင်ထားတယ်ပေါ့ဒါဘာမှလို့ဆိုရင်တော့တန်လျက်ပေါ့တန်လျက်ကိုကင်ထားတယ်လက်ဘေးမှာလက်ရှင်သေးတော့တင်ကြတာကြီးနမိတ်ဖြစ်တဲ့ငါးရုပ်တင်ကြတာကိုလက်ဘေးမှာဆွဲထားတဲ့နမိတ်ဖြစ်ပါတယ်ဒီနမိတ်ကအကြမ်းများဖြစ်တော့ကံကောင်းခြင်းတွေကိုညွှန်ပြတဲ့နမိတ်ဩဇာအာဏာရှိခြင်းတွေကိုညွှန်ပြတဲ့နမိတ်ပြောတိုင်းဆိုတိုင်းအောင်မြင်မှုရခြင်းတွေကိုညွှန်ပြတဲ့ကဲတော်နမိတ်ဖြစ်ပါတယ်။ဒါကြောင့်ဇာတာပရိသတ်သမီးတွေရဲ့အလောက်ကိုင်းနဲ့ပတ်သက်ရင်ကံသာတာကောင်းမယ်လို့အကြံဉာဏ်ပြောချင်ပါတယ်နော်။ဇာတာပရိသတ်သမီးတွေအလောက်ကိုင်းနဲ့ပတ်သက်ပြီးတော့အင်မတန်ကောင်းတယ်။နောက်ဘလို့အလောက်ကိုင်းမျိုးတွေမှာထူးထူးခြားခြားအောင်မြင်မှုရတတ်တယ်လဲဆိုတော့ဒီချိန်မှာကုံရောင်းကုံဝဲနဲ့ပတ်သက်တဲ့ကိစ္စတွေမှာထူးထူးခြားခြားအကျိုးပေးခြင်းတို့ကံကောင်းခြင်းတို့အစဉ်ပြေခြင်းတို့အောင်မြင်ခြင်းတွေကိုရရှိတတ်တယ်။နံပါတ်1ကစီးပွားရေးလှုပ်ဆောင်ပြီးတော့အောင်မြင်မှုအောင်မြင်စွာနဲ့ပေါ့နော်စေဝါရေးလုပ်ပြီးတော့အောင်မြင်စွာနဲ့ကိုယ့်ရဲ့ကိုယ့်ဒေသကိုခရီးသွားရခြင်းတွေကြုံတွေ့ရတယ်။ဥပမာကွာအဲတနေတဲ့ချိန်မှာအလုပ်သွားလုပ်တယ်။အလုပ်သွားလုပ်ပြီးတဲ့အခါကျတော့ကျွန်တော်တို့ခရီးသွားရတယ်ပေါ့နော်ခရီးပြန်ရတယ်။အောင်မြင်တယ်ကိုယ့်ရည်ရွယ်တဲ့အတိုင်းစေဝါရေးလုပ်ငန်းဆောင်တာတွေအောင်မြင်လို့ပြန်ရတဲ့ခရီးမျိုးတွေစတင်ရတတ်တယ်။နံပါတ်1ကကိုယ်ရောကိုယ်ဝန်နဲ့ပတ်သက်တဲ့လုပ်ငန်းတွေမှာတူတူကြကြအောင်မြင်မှုရတတ်တယ်။နံပါတ်3ကတော့လက်ရှိလုပ်နေတဲ့စေဝါရေးလုပ်ငန်းတွေမှာတိုးတက်ခြင်းတို့အောင်မြင်ခြင်းတို့အဖက်ဖက်ကနေအဆင်ပြေခြင်းတွေကြုံတွေ့ရတတ်တယ်။လက်ရှိအလုံးမှာယာတူတိုးခြင်းလာလာတိုးခြင်းနေရာကောင်းရခြင်းနေရာကောင်းကိုပြောင်းရွှေ့ရခြင်းတွေအဲ့လိုသတင်းကောင်းတွေကြားရတာမျိုးတွေကြုံတွေ့ရတတ်ပါတယ်အဲ့တော့ဂျာတာပရိသတ်သမီးတွေရတဲ့ဒီကာလမှာအလုတ်ကင်နဲ့ပတ်သက်ပြီးတော့စီးပွားရေးနဲ့ပတ်သက်ပြီးတော့လုပ်ငန်းဆောင်တာတွေနဲ့ပတ်သက်ရင်ကိုကြီးရွယ်ထားတဲ့အတိုင်းရည်မှန်းထားတဲ့အတိုင်းတူတူကြကြအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်တဲ့အတွက်အားကြိုးမှန်တဲ့စ조사ပြီးတော့ဆောင်ရွက်တဲ့အချိန်ကာလဖြစ်ပါတယ်နော်အဲ့တော့ဂျာတာပရိသတ်သမီးတွေကအလုတ်ကင်နဲ့ပတ်သက်ပြီးတော့အင်မတန်မှကံစားတာကောင်းတဲ့အချိန်ကာလဖြစ်တဲ့နံပါတ်1ကမိသားစုကံကြမ္မာမိသားစုကံစားတာမှာကြတော့ခွဲပလား10လုံးဆိုတဲ့နမိတ်ပေါ့နော်ခွဲပလား10လုံးနဲ့ဒီမှာကောင်းကင်ကတက်တန့်ပေါ်မှာကျွန်တော်တို့ခွဲပလား10လုံးအစီကြီးဖြစ်ပေါ်နေတယ်အောက်မှာဆိုရင်တော့ယောက်ျားနဲ့မိန်းမကလေး2ယောက်မိသားစုတွေလင်မယားတွေပျော်ရွှင်နေကြတယ်ကလေးတွေကကုန်နေကြတယ်မလန့်မကန့်မှာဟိုးအိမ်နေရာထိုင်ခင်းပါတဲ့နမိတ်ပေါ့နော်အဲတော့ဂျာတာပရိသတ်သမီးတွေရတဲ့ဒီကလာမှာမိသားစုနဲ့ပတ်သက်ပြီးတော့အင်မတန်မှစိတ်ချမ်းသာပျော်ရွှင်ရတတ်တယ်အကွဲကွာနေတဲ့မိသားစုဝင်တွေပြန်လည်ဆုံတွေ့ရတတ်တယ်။တောင်းတဲ့တောင်စုံစည်းရတတ်တယ်။တောင်းတဲ့တောင်အဆက်အသွယ်တွေရတတ်တယ်။ကို့မိသားစုအတွက်အိုးအိမ်နေရာထိုင်ခြင်းတွေနဲ့ပတ်သက်ပြီးတော့ဝယ်ချမ်းပြစ်တာတို့အိမ်ဝင်သားတို့အိမ်ဝယ်နိုင်သားတို့ကို့ရဲ့ဇနီးမယားမိသားစုတွေကိုအိုးအိမ်နေရာထိုင်ခြင်းတွေဖန်တီးပေးနိုင်သားတို့အဲ့လိုမျိုးတွေကြုံရတတ်ပါတယ်။အဲ့တော့ဆွေမျိုးသားချင်းနဲ့ပတ်သက်တဲ့ကိစ္စဆိုရင်လည်းကြာသာပရိသတ်သမီးတွေအတွက်ဒါမိသားစုနဲ့ပတ်သက်ပြီးတော့အင်မတန်မှနမိတ်ကောင်းပါတယ်နော်။နံပါတ်3ကလူမှုရေးလူမှုရေးမှာကြတော့သူကကျဲပွင့်9ပွင့်ဆိုတဲ့နမိတ်ကြတယ်။ကျဲပွင့်9ပွင့်နမိတ်မှာကြတော့အဲ့တော့လက်မှန်ချတဲ့ကံကြမ္မာနမိတ်ဖြစ်ပါတယ်။လက်မှန်ချတဲ့ကံကြမ္မာနမိတ်ဖြစ်တဲ့အတွက်ဂျာတာပရိသတ်သမီးတွေကငွေကြေးဝယ်အကြောင်းပြုပြီးတော့လူလိန်ခံရတတ်တယ်။ကိုမြလက်ထဲမှာရောက်နေတဲ့ငွေတွေလွယ်လွယ်ကူကူနဲ့ပြန်မရတာမျိုးဖြစ်တတ်တယ်။တောင်းဝခက်တာမျိုးတွေဖြစ်တတ်တယ်။ပတ်စံကိစ္စအတွက်ငွေကြေးနဲ့ပတ်သက်တဲ့ကိစ္စအတွက်လူမှုရေးမှာအခက်အခဲကြုံနိုင်တဲ့အတွက်ကျွန်တော်တို့ဂျာတာပရိသတ်သမီးတွေကဒီကလာမှာပတ်စံချီတာတွေငားတာတွေအာမခံပေးတာတွေငွေကြေးနော်သူမြလက်ထဲကိုငွေတွေလက်လွန်တာဆိုရင်တော့မကောင်းပါဘူး။အဲ့ဒါတွေကအထင်မပြေဖြစ်တတ်တယ်ထင်းကောကြံ့ကြာမှုတွေကြုံတွေ့ရတတ်တယ်အဲ့တော့လူမှုရေးနဲ့ပတ်သက်ရင်တော့အထူးသတိထားသင့်တယ်ရှောင်ကျင်သင့်တယ်နောက်စီပွားရေးစီပွားရေးတော့ဟာမစ်တယ်ဟာမစ်ဆိုတော့ရတ္တိကကြတယ်ရတ္တိကမိရင်ကိုကင်တာတယ်ကိုလမ်းကြောင်းပေါ်တာပေါ့နော်လမ်းကြောင်းပေါ်တယ်လို့ပြောရမှာပေါ့အဲ့တော့ဂျာလာပရိသတ်သီးတွေကငွေကြေးနဲ့ပတ်သက်တဲ့ကံစားတာဆိုရင်အထူးကောင်းတတ်တယ်နောက်ငွေကြေးကိုအကြောင်းပြုပြီးတော့ရုပ်တရက်ခရီးထွက်ရခြင်းကြုံမယ်အဲ့တော့ပတ်စံကိစ္စတွေပိုင်းနဲ့ပတ်သက်ပြီးတော့ထင်းကောနေတဲ့ကြံ့ကြာနေတဲ့အဆင်မပြေဖြစ်နေတဲ့ပူပန်တော့ကရောက်နေတဲ့ကြာလာပရိသတ်သမီးတွေဆိုရင်ခရီးကိစ္စကိုနည်းနည်းခေါင်းလေးထဲမှာထည့်တာပေါ့။ခရီးသွားပြီးတော့ကြံပန်းမယ်ဆိုရင်အောင်မြင်တတ်တယ်။ဟိုကကိုကရန်ကုန်မှာနေတယ်ဆိုရင်ကိုကအဲနည်းမှာဘသူရှိလဲငါနည်းဘသူရှိလဲငါဘသူရှိကိုသွားပြီးတော့အကူအညီတောင်းရင်ကောင်းမလဲအဲ့လိုမျိုးပေါ့နော်။ရက်ဝေးကမိသားစုရက်ဝေးကမိတ်ဆွေတွေရက်ဝေးကအပေါင်းအသင်းတကယ်ချင်းနေနဲ့ဆက်သွယ်ချိတ်ချက်ပြီးတော့ပြဿနာဖြေရှင်းမယ်ဆိုရင်ငွေချင်းနဲ့ပတ်သက်တဲ့ကိစ္စတွေပြေလည်သွားဖို့ရှိပါလေ။နောက်ကျမ်းမာရေးကျမ်းမာရေးနဲ့ပတ်သက်တဲ့ကံတာတာတဲ့အထူးကောင်းပါလေ။ကျဲပွင့်နမိတ်ကျမကြီးစိုးစိုးရွားရွားအញ្ញံခိုင်မရှိဘူးကျမကြီးညံ့နေတဲ့ဂျာတာပရိသတ်သမီးတွေဆိုရင်လည်းကျမကြီးတွေပြန်လဲပြီးတော့ကောင်းမွန်သွားတာတို့ကျမကြီးတွေစိတ်ချမ်းသာသွားရတာတို့ကြုံတွေ့ရတတ်ပါလေ။နောက်ပညာရေးပညာရေးကတော့မျှော်သင့်တယ်မျှော်သင့်တော့ဇောက်ထိုးကြီးဖြစ်တာပါနော်ဇောက်ထိုးကြီးဖြစ်တာအဲ့တော့ဂျာတာပရိသတ်သမီးတွေထဲမှာပညာရေးနဲ့ပတ်သက်တဲ့ကိစ္စနောက်သင်တန်းတက်ဖို့ရည်ရွယ်ထားတဲ့ကိစ္စစာမွေးဖြစ်ဖို့စ조사အားထုတ်နေတဲ့ကိစ္စတွေဆိုရင်အဆင်မပြေဖြစ်တတ်တယ်ရုပ်တရက်မမျှော်လင့်တဲ့ပြဿနာကြောင့်စာမွေးမဖြေလိုက်ရတာတို့ရုပ်တရက်မမျှော်လင့်တဲ့အခက်အခဲတွေကြောင့်သင်တန်းကိစ္စတွေပြတ်သွားတာတို့ကြုံတွေ့ရတတ်ပါလေ။ဆရာဆရာမနဲ့ပတ်သက်တဲ့အခက်အခဲတွေလည်းကြုံတွေ့ရတတ်ပါလေ။အဲ့တော့ပညာရေးနဲ့ပတ်သက်တဲ့ကိစ္စ၊သင်တန်းနဲ့ပတ်သက်တဲ့ကိစ္စ၊ကိုယ်စာသင်ပေးတဲ့ဆရာဆရာမသင်တန်းကျောင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာဂျာတာပရိသတ်သမီးတွေဒီအခက်အခဲတစ်ခုမဟုတ်တစ်ခုကြုံတွေ့ရတတ်ပါလေ။
နောက်အခြေရဲ့နော်ရည်နဲ့ပတ်သက်တဲ့ကံကြမ္မာတော့ခွဲပလား၉လုံးနဲ့ခွဲပလား၉လုံးဆိုတော့သူကြွယ်တယောက်ကကံကြမ္မာနမိတ်ကြပါဒီနမိတ်ကတော့အင်မတန်ကောင်းတယ်လို့ပြောရမှာဖြစ်ပါတယ်အဲ့တော့အခြေရဲ့နဲ့ပတ်သက်ရင်တည်တတ်မယ်ခိုင်မြဲမယ်ပိုင်ဆိုင်မှုတွေစီစဉ်ဥစ္စာတွေတိုးပွားလာတတ်တယ်ကိုယ့်ချစ်သူရဲ့အောင်မြင်တဲ့သတင်းစကားကိုကိုကကြားတတ်တယ်ကိုယ့်အိမ်တော်ဘက်ကအောင်မြင်တဲ့သတင်းစကားကိုကိုယ်ကိုယ်တိုင်ကြားတတ်တယ်ကိုယ့်ချစ်သူကိုယ့်ချစ်တဲ့လူပေါ့နော်ကိုယ့်ချစ်ခင်မြန်လို့တဲ့လူကိုယ့်ရဲ့အိမ်ဦးနဲ့အိမ်တော်ဦးစီးကိုယ့်ရဲ့ဇနီးမယားတို့ကြိုးစားအားထုတ်နေတဲ့ကိစ္စတွေတူတူတတအောင်မြင်တဲ့အတွက်စိတ်ချမ်းသာပျော်ရွှင်ရဖို့ရှိပါတယ်အဲ့တော့ကြာသောလေးသားသမီးတွေဟာဒီကာလမှာကံကြမ္မာရဆိုရင်တစ်ခုတတိထားနှစ်ခုတတိထားရမယ်ပေါ့နော်နှစ်ခုတတိထားရမယ်နံပါတ်၁ကလူမှုရေးကြောင့်ငွေကုန်ကြီးကြများတတ်တယ်သူတစ်ပါးလက်ထဲကိုရောက်သွားတဲ့ငွေတွေလွယ်လွယ်ကူကူနဲ့ပြန်ပြီးတော့မရတာမျိုးတွေဖြစ်တတ်တယ်ငွေလိန်ခံတာတို့ငွေကျဲဆုံးချုံနှိမ့်ယုတ်တာမျိုးတွေကြုံတွေ့ရတတ်ပါလေဒါကြောင့်မလို့ပတ်စံချီတာငါလာအာမခံတာတွေလုံးလုံးတတိထားပြီးတော့ရှောင်ကျင်နေတယ်နံပါတ်၂ကပညာရေးနဲ့ပတ်သက်တဲ့ကိစ္စသင်တန်းတက်ဖို့ကြိုးစားအားထုတ်နေတဲ့ကိစ္စတွေမှာအခက်အခဲကြုံတတ်တယ်ထင်းခေါ်ကြံ့ကြာမှုတွေကြုံတွေ့ရတတ်တယ်ဒါကြောင့်မလို့တင်နန်းတက်ဖို့ကြိုးစားနေတဲ့ကြာသာပတိသားသမီးများနောက်စာမေးဝဲပြေဖို့ကြိုးစားအားထုတ်နေတဲ့ကြာသာပတိသားသမီးတွေဆိုရင်ပေါ့ပေါ့တန်တန်သဘောမထားဘဲနဲ့ခါတိုင်းနဲ့ပို့ပြီးတော့နှစ်စာတိုးပြီးတော့ကြိုးစားအားထုတ်တဲ့အချိန်ကာလဖြစ်ပါလေလက်ရှိလုပ်နေတဲ့စီးပွားရေးလုပ်ငန်းတွေလက်ရှိလုပ်နေတဲ့အလုပ်ကိုင်တွေမှာတော့တိုးတက်ခြင်းအောင်မြင်ခြင်းတွေကြုံတွေ့ရတတ်ပါလေအင်မတန်မှကံကောင်းခြင်းတွေစိုးမိုးနေတဲ့အချိန်ကာလဆိုရင်လည်းမမှားပါဘူးနော်အဲ့တော့ဒီကာလမှာကျွန်တော်တို့ကြာသာပတိသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အရာောင်းနဲ့အလားတော့အဖြူရောင်ရယ်ညီညိုရောင်ရယ်အကျိုးပေးပါအဲ့တော့အကြောင်းချင်းကကိစ္စရှိတဲ့အခါတဲ့အဖြူရောင်လေးတွေဝတ်သွားပါစောင်းသွားပါနောက်နီညိုရောင်လေးတွေဝတ်သွားပါစောင်းသွားပါနော်နောက်ထီထိုးတာတွေကန်းသမ်းမဲ့ထိုးတာတွေဝါသနာပါတဲ့ကျွန်တော်ရဲ့မိတ်ဆွေတွေကြာသာပတိသားသမီးတွေကနှစ်စာသုံးစုံလို့သုံးစာနှစ်စုံလို့စတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါနောက်မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုကစွန်းရွက်ကြော်ပြီးတော့ပါနော်စွန်းကတ်လို့ပူသွားပြီးတော့ဆုတောင်းပါမကောင်းတဲ့ကံတာအညံ့ခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါလေကစွန်းရွက်ကြော်နဲ့စွန်းကတ်ပါတဲ့ပန်းတွေပါလေလှူကျင်နေဆိုရင်တော့တင်းလာနန်နဲ့ပတ်သက်တဲ့ပန်းပေါ့နော်ဂန်းကောင်ညွန့်လို့ခရေညွန့်လို့နောက်တစ်ခုကဂန္ဓမာပန်းလို့အဲ့ဒါတွေကတ်လူပူတော့ပြီးတော့ဆူတောင်းလိုက်ပါကိုယ့်ရဲ့မကောင်းတဲ့ကံတရာအညံ့ခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါလေနော်ကဲအနေနဲ့ရရကတောက်ကြသားသမီးတွေအားလုံးမင်္ဂလာပါတဲ့နံပါတ်၁ကတောက်ကြသားသမီးတွေအလုတ်ကန်နဲ့ပတ်သက်တဲ့နမိတ်ပေါ့နော်အလုတ်ကန်နဲ့ပတ်သက်တဲ့နမိတ်မှကြတော့ကျွန်တော်တို့ဒီမှာသူကစွမ်းအားရှင်ဆိုတဲ့နမိတ်ကြတာပေါ့စွမ်းအားရှင်နဲ့စွမ်းအားရှင်နမိတ်ကဘာလို့ညွန့်ပြတာလဲကေတရာသာချင်းသိမင်းကိုမိမတယောက်ကဖမ်းချုပ်ထားတယ်ဟောတင်ကြတာနမိတ်အဲ့ဒီမိမကတဲ့နှစ်နေရရမိမမဟုတ်ပါဘူးတဲ့ခေါင်းကောင်းပါမှာရှေကနန်းကိုတဲ့တုံးလုံးလက်ထားတဲ့ infinity ဆိုတဲ့တင်ကြတာတစ်စိတ်တင်သားထားတယ်အင်မတန်မှစွမ်းအားကြီးတဲ့အမျိုးသမီးတယောက်ဖြစ်တင်သားထားတာအင်မတန်မှစွမ်းအားရှိတဲ့အမျိုးသမီးကဒါချင်းသိမင်းကိုလွယ်လွယ်ကူကူဖမ်းချုပ်ထားတဲ့တင်ကြတာနမိတ်ဖြစ်ပါတယ်ဒါမှမဟုတ်ဒီကာလမှာကျွန်တော်တို့တောက်တာသားသမီးတွေရဲ့အလုတ်ကန်တွေနဲ့ပတ်သက်ပြီးတော့ကန်တာတာဆိုရင်အလုတ်မှာအခက်အခဲလေးတွေအကြက်သေးလေးတွေကြုံတွေ့ရတတ်တယ်ဒါပေမဲ့နောက်ဆုံးကျရင်အဲ့ဒီအခက်အခဲလေးတွေအဲ့ဒီအကြက်သေးလေးတွေဟာသူ့လိုလိုနေနေတယ်တော်မောမိမိရဲ့ဇွဲလုံးလာပရိယာနဲ့ကြိုးစားအားထုတ်မှုကြောင့်ကြော်လွားလွမြောက်သွားနိုင်တဲ့အခြေအနေမျိုးတွေကြုံတွေ့ရတတ်ပါတယ်။အဲ့တော့အလုံးမှာအခက်အခဲကြုံနိုင်တယ်အကြတဲ့လေးတွေကြုံနိုင်တယ်။နောက်တစ်ခါကိုမလို့ခြင်းနဲ့တာဝန်တွေထမ်းရွက်ရတာမျိုးတွေကြုံတွေ့ရတတ်တယ်။ကိုမလို့ခြင်းနဲ့တာဝန်ပရိယာတွေကိုယူရတာမျိုးတွေဖြစ်တတ်တာပေါ့နော်အလုံးထဲမှာ။ကိုကကိုမကျွမ်းခြင်းနဲ့ဘာသာရတွေကိုအလုံးမှာလောက်ရတာမျိုးတွေဖြစ်တတ်တယ်။ဒါပေမဲ့နောက်ဆုံးကျတော့ကိုယ့်ရဲ့ဇွဲကြည်ခြင်းဇွဲလုံးလာပရိယာနဲ့ကြိုးစားအားထုတ်တဲ့အတွက်ကိုလက်ကြီးလုံးမှာကြုံတွေ့နေရတဲ့အခက်အခဲတွေအကြက်တဲတွေကနေပြီးတော့ကြော်လွတ်လွမြောက်သွားနိုင်တဲ့ကံကြမ္မာမျိုးကြုံပါလိမ့်မယ်။နံပါတ်1ကမိသားစုကံတာတာမှာလည်းပဲခွဲပလား6လုံးသာပန်းပွင့်တဲ့နမိတ်ပေါ့နော်။ဒီနမိတ်ကတော့အင်မတန်ကောင်းပါ။ဒါကြောင့်မလို့တောက်ကြသားသမီးတွေဟာမိသားစုကံတာတွေမှာအဆင်ပြေဖို့ရှိတယ်။ညီကောင်မတော်တွေရဲ့ကုညီပန်ဖို့ပေးမှုကိုရကြည်တတ်တယ်။အဆင်မပြေဖြစ်နေတဲ့မိသားစုညီကောင်မတော်ဆွေမျိုးသားချင်းတွေနဲ့ပြန်ပြီးတော့အဆင်ပြေသွားတာလို့မခေါ်မပြောဖြစ်နေတဲ့ဆွေမျိုးသားချင်းတွေနဲ့ဒီကာလရောက်မှပြန်ပြီးတော့အကြောင်းမျိုးမျိုးနဲ့ချစ်ချစ်ငင်ငင်ခေါ်ခေါ်ပြောပြောလေးဖြစ်သွားတာမျိုးတွေကြုံရတတ်တယ်။နောက်ကိုယ့်ရဲ့ညီကောင်မတော်တွေပူတယ်ပေါင်းဆက်ပြီးတော့အိုးအိမ်နေရာတိုင်းကင်းတွေဝယ်ပစ်တာလို့ဝယ်ယူပစ်တာလို့လုံးကြုံရတတ်ပါတယ်နော်။နောက်လူမှုရေးနဲ့ပတ်သက်တဲ့ကိစ္စမှာကျတော့ဒုက္ခတဲ့နမိတ်ကြတယ်။ဒါကြောင့်တောက်ကြသားသမီးတွေဟာလူမှုရေးတွေကိုအကြောင်းပြုပြီးတော့စိတ်ညစ်ရတတ်တယ်။လူမှုရေးကိုအကြောင်းပြုပြီးတော့ပူပန်ရတတ်တယ်။နောက်သူများကိုကူညီကူညီနေကိုယ့်ရဲ့အကြောင်းကိစ္စတွေလမ်းလွှဲသွားတာမျိုးတွေပျောက်သွားတာမျိုးတွေဖြစ်တတ်တယ်။နောက်သူတစ်ပါးရဲ့လက်ထဲမှာရောက်နေတဲ့ငွေကြေးကိစ္စတွေချင်းငါတာတွေအာမခံထားတဲ့ပတ်စံကိစ္စတွေမှာထင်းခေါ်ကြံ့ကြခြင်းတွေကြုံတွေ့ရတတ်ပါတယ်။နောက်ငွေကြေးနဲ့ပတ်သက်တဲ့ကံတာမှာဆိုရင်တော့ A-grade ကကြတယ် A-grade ဆိုတာဘယင်ကပ်ပေါ့နော်။ဘယင်ဆိုတော့ငွေကြေးနဲ့ပတ်သက်ပြီးတော့အဆင်ပြေဖို့ရှိတယ်၊ကံတာတာကောင်းဖို့ရှိတယ်။အမကောမရှိတဲ့ပတ်စံကကိုမတုံးပါပဲနဲ့သူတစ်ပါးကြောင့်ငွေကုန်ကြီးကြများတာမျိုးတွေကြုံတွေ့ရတတ်တယ်။ကျမကြီးနဲ့ပတ်သက်ပြီးတော့ရုပ်တရက်မမျှော်လင့်မဲနဲ့ကျမကြီးညံ့လို့စေယုံစည်းကမ်းတွေတွားတာမျိုးတွေကြုံတွေ့ရတတ်တယ်။ရုပ်တရက်မမျှော်လင့်မဲနဲ့ထပြီးတော့ကျမကြီးဖောက်တာမျိုးတွေဖြစ်တတ်ပါတယ်။အဲ့တော့တောက်ကြသားသမီးတွေကကျမကြီးဆိုရင်တော့ accident ဖြစ်တတ်တယ်လို့ accident တွေပါလေဖြစ်တတ်ပါတယ်။နော် accident တွေပါလေဖြစ်တတ်တယ်ဂယုဆိုင်ပါ။အဲ့ပညာရေးကတော့စူပေါင်းကြီးညာအောင်ချောင်းပြအောင်မြင်မှုရမယ်ကံကြမ္မာနမိတ်။အဲ့တော့ပညာရေးနဲ့ပတ်သက်တဲ့ကိစ္စစာမွေးဖြည့်ဆိုခြင်းနဲ့ပတ်သက်တဲ့ကိစ္စတွေသင်တန်းတက်ဖို့ကြိုးစားနေတဲ့ကိစ္စတွေမှာစူပေါင်းနေဆိုတာကိုယ့်ရဲ့စိတ်တူကိုယ်တူဝါသနာတူတဲ့တကယ်ချင်းတွေမိသားစုတွေပူးပေါင်းပြီးတော့ဆောင်ရွက်ပြီးတော့အောင်မြင်မှုရတတ်ပါလေ။နောက်အခြေရေးအင်တော်ရေးနဲ့ပတ်သက်တဲ့ကံတရာမှာဆိုရင်တော့
ကိန်းသွားဒုဗျင်ဆိုတဲ့နမိတ်ကြတယ်ဒုဗျင်ဆိုအသက်စတင်တာပေါ့အဲ့တော့ချက်သူအသက်ရတတ်တယ်ကျင်သူအသက်ရတတ်တယ်အိမ်တော်လွတ်လပ်နေတဲ့ဆင်ကယ်လေးပေါ့နော်အိမ်တော်အသက်ကြတတ်တယ်ပေါ့နော်အိမ်တော်ရဲ့နဲ့ပတ်သက်တဲ့ကိစ္စလေးပြန်လဲပြီးတော့စတင်ရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်အဲ့တော့လက်ရှိကာလမှာဖြစ်တည်တဲ့လက်ရှိကာလမှာကြုံတွေ့တဲ့အိမ်တော်ရေးတို့အခြေရေးတို့ကတော့အင်တာမကန်တာတာကောင်းတဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ဒီကာလမှာကျွန်တော်တို့တောက်ကြသားသမီးတွေကကျန်းမာရေးနဲ့ပတ်သက်ရင်တော့ SC နဲ့ဖြစ်တတ်တယ်ရုပ်တရက်မမျှော်လင့်မနဲ့ SC နဲ့ဖြစ်တတ်တဲ့အချိန်ကာလဆိုတော့ကျန်းမာရေးဂယုဆိုင်ပါနံပါတ်1နံပါတ်၄ကကံကြံဝရိယအကြောင်းတရားသုံးပါမှာဝရိယဆိုတာစွမ်းရင်ပေါ့ကိုယ့်ရဲ့အုံနောက်ကိုယ့်ရဲ့ညာရင်ညာသွေးကိုယ့်ရဲ့အရေးချင်းအရေးသွေးတွေကိုညှစ်ထုတ်ပြီးတော့ကြိုးစားအားထုတ်ရမယ့်အချိန်ကာလဖြစ်ပါတယ်လွယ်လွယ်ကူကူတော့အလုပ်ကိုင်းနေအဆင်မပြေတတ်ဘူးအလုပ်မှာကြုံတွေ့နေရတဲ့အခက်အခဲတွေကတော့လွယ်လွယ်ကူကူနဲ့မပြေလည်နိုင်ဘူးဒါပေမဲ့ကိုယ့်ရဲ့ညှစ်အားနဲ့ကိုယ့်ရဲ့ဇွဲလုံးလာဝရိယနဲ့အခက်အခဲတွေကနေအောင်မြင်နိုင်တဲ့အချိန်ကာလဖြစ်တတ်ပါတယ်နော်အဲ့တော့ဒီကလာမှာကျွန်တော်တို့လူမှုရေးလေးတွေနည်းနည်းသတိထားပါရုပ်တရက်ကျမ်းမာရေးညံ့တာလေးတွေသတိထားပါအလုံးမှာကျုံတွေ့ရတဲ့အခွဲအခဲလေးတွေတော့မမျှော်လင့်မနဲ့ကျုံတွေ့ရတတ်တယ်အလုံးထွက်တာပြောင်းတာရွှေ့တာလေးမလုပ်ရင်လည်းအဆင်ပြေနိုင်ပါသေးတယ်ညှင်းအားလေးထည့်လိုက်ပါနော်ညှင်းအားလေးထည့်လိုက်ပါအဲ့တော့တောက်ကြသားသမီးတွေအတွက်ကျွန်တော်တို့ဒီကလာမှာအကျိုးပေးတယ်ကံကောင်းတဲ့အယောင်နဲ့အနဲ့ယောင်အကျိုးပေးပါတယ်နော်အနဲ့ယောင်နဲ့အနဲ့ယောင်တို့နောက်စနေတော့အယောင်မှိုင်းမှိုင်းနေအကျိုးပေးပါတယ်နောက်တီတော့ဓာရီဝါသနာပါတဲ့မိတ်ဆွေတွေတဲ့ခုနှစ်3 3တို့3 3အပူတို့ခုနှစ်အပူတို့စတဲ့နံပါတ်တွေပါတဲ့နံပါတ်တွေရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုနှင်းစီပန်ကတ်လူပူတော်ပြီးတော့ဆူတောင်းလို့ရတယ်ဓာတ်ပေါက်တွေပါလေဆွန်းလောင်းလို့ရတယ်နောက်ထောပတ်ထမင်းတွေပါလေကတ်လူလို့ရတယ်အားလေးတွေကတ်လူပြီးတော့ဆူတောင်းပါဘောနော်နှင်းစီပန်တို့နှင်းပန်တို့နောက်ဓာတ်ပေါက်တို့နောက်ထောပတ်ထမင်းတို့ကတ်လူပူတော်ပြီးတော့ဆူတောင်းလိုက်ပါကိုယ့်ရဲ့မကောင်းတဲ့ကံတရာအញ្ញံကတ်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်နော်ကျေဒါကျွန်တော်တို့တောက်ကြသားသမီးတွေအတွက်ကျေတော့နမိတ်ဖတ်ကြားပေးကြတာဖြစ်ပါတယ်။စနေသားသမီးတွေရဲ့အလုတ်ကိုင်းနဲ့ပတ်သက်တဲ့ကံကြမ္မာတဲ့အလုတ်ကိုင်းနဲ့ပတ်သက်တဲ့ကံကြမ္မာမှာကျတော့ Queen ကဘယင်မနမိတ်ကြားလာပါတော့ဘယင်မနမိတ်ဆိုတော့ဒါစနေသားသမီးတွေအတွက်ကံကောင်းခြင်းတဲ့ဘယင်မသည်ရာဇပလင်ပေါ်မှာအိန္ဒိယကြီးစွာနဲ့ထိုင်နေတဲ့သင်္ကေတနမိတ်ဖြစ်ပါတယ်။ဒါကြောင့်စနေသားသမီးတွေရဲ့အလုတ်ကိုင်းနဲ့ပတ်သက်ပြီးတော့အောင်မြင်ခြင်းသတင်းကောင်းကြားရခြင်းအလုတ်မှာနာမည်ကြီးခြင်းအလုတ်ကိုင်းရာထူးတွေတည်တံ့ခိုင်မြဲခြင်းကြုံတွေ့ရတတ်တယ်။အလုတ်မှာအင်မတန်ကောင်းတယ်ပေါ့အလုတ်မှာအောင်မြင်တယ်ပေါ့။ဟောအောင်မြင်တဲ့အခါကျတော့ဘာဖြစ်လဲဆိုတော့အလုတ်မှာမနာလိုတဲ့လူတွေကြုံရတတ်တယ်။ကွာအလုံးမှာတော်တယ်ကွာအလုံးမှာဆရာကြီးကွာအလုံးမှာကျွမ်းတယ်ကွာအလုံးလောက်တာတွေလုံးဝဆဲဆက်တယ်တေးကြတယ်တော်တယ်ကိုအလုံးလောက်တဲ့အခါကျတော့ကွာတာဝန်ယူနိုင်တယ်ကိုရဲ့အလုံးတွေကိုပြည်စည်းပြည်မြောက်စေတယ်အဲ့လိုကောင်းတော့ဘာဖြစ်လဲကောင်းတော့သူတစ်ပါးမနာလိုခံရတတ်တယ်မနာလိုတဲ့လူက3ယောက်ဆိုကြပါဆို3ယောက်အလုံးတဲ့မှာကိုမနာလိုတဲ့လူ3ယောက်ရှိတယ်ကြမ်းကြမ်းဖန်ဖန်ပြားအဲ့ဒီမနာလိုတဲ့လူ3ယောက်ကတော့ပေါင်းမိသွားတာနော်ကိုမနာလိုတဲ့လူ3ယောက်ကတော့ပြီးတော့ပေါင်းမိတာပေါင်းမိတဲ့ပြီးတော့မနာလိုခြင်းကို3နဲ့မြှောက်လိုက်တော့3တာလောက်မနာလိုဖြစ်ပြီးတော့ကိုအလုတ်ထဲကနေထွက်သွားအောင်လို့အလုတ်မှာစိတ်ညစ်အောင်လို့အဲ့လိုအတိုက်ကနေဝိုင်းပြီးတော့လုတ်ကြပါလေ။ဒါမှမဟုတ်ကျွန်တော်တို့စနေသားသမီးတွေကအလုတ်မအောင်မြင်ပါဘူးမပူနဲ့။အလုတ်ကတေးကြပါအောင်မြင်တယ်။အလုတ်ကတေးကြပါအောင်အဆင်ပြေတယ်။အလုတ်မှာယာတူတိုးခြင်းလာတာတိုးခြင်းနေရာကောင်းရာချင်းတွေရတတ်တယ်။အလုတ်ကအင်မတန်ကောင်းတယ်။အဲ့လိုပဲအလုတ်မှာမနာလိုတဲ့လူဂျုံတတ်တယ်အတိုက်ကန်လုတ်တဲ့လူဂျုံတတ်တယ်အနှောက်ချက်လုတ်တဲ့လူဂျုံတွေရတတ်ပါလေနော်။နောက်ဆွေမျိုးသားချင်းနဲ့ပတ်သက်တဲ့ကံကြမ္မာနမိတ်ကဒုတ်ချောင်းနမိတ်ဒုတ်ချောင်းနမိတ်ဆိုတော့ကောင်းတာပေါ့။ဆွေမျိုးအစ်တွေနဲ့စုံစည်းရတတ်တယ်။အာဆွေမျိုးသားချင်းနဲ့အခုမှဆွေမျိုးဆက်တာဆွေမျိုးသားချင်းအစ်တွေနဲ့အခါမှလည်းမတွေ့ဘူးမမြင်ဘူးအခုကရုပ်တရက်မမျှော်လင့်မနဲ့ကောက်ကန်ငင်ကနဲ့ဆွေမျိုးသားချင်းအစ်တွေနဲ့တွေ့ရတတ်တယ်ဟာအမေဘက်ကဆွေမျိုးတွေအဖေဘက်ကဆွေမျိုးတွေအာအခုမှလုံးဝဝမ်းသာစရာပေါ့နော်ဝမ်းသာစရာအဆက်အသွယ်တွေရတာမျိုးတွေလုံးဝအဆက်အသွယ်ပြတ်နေတဲ့ကြာပြီဗျာအဆက်အသွယ်ပြတ်နေတဲ့ဆွေမျိုးသားချင်းတွေနဲ့အဆက်အသွယ်တွေပြန်လဲပြီးတော့ရတတ်တယ်ပေါ့နောက်လူမှုရေးလူမှုရေးနဲ့ပတ်သက်တော့ကောင်းပါရဝေးရမိတ်ဆွေပေါင်းတဲ့တကယ်ချင်းတွေရတတ်တယ်ရဝေးရမိတ်ဆွေပေါင်းတဲ့တကယ်ချင်းတွေကိုအကြောင်းပြုပြီးတော့လူမှုရေးကန်တာကောင်းတယ်ရဝေးရအဆက်အသွယ်ကောင်းတယ်တကယ်ချင်းကောင်းတယ်အချိတ်ချက်ကောင်းတယ်ရတတ်တဲ့အချိန်ကာလဖြစ်ပါတယ်ငွေချင်းနဲ့ပတ်သက်ရင်တော့ကျဲပွင့်2ပွင့်ကျဲပွင့်2ပွင့်ဆိုတော့ကျဲပွင့်2ပွင့်ရဲ့အတိပ္ပယ်ကဘာလဲဆိုတော့လေပတ်တာပေါ့နော် infinity ဆိုတော့လေပတ်တာအဲ့တော့ငွေချင်းလေပတ်မယ်တဲ့ငွေချင်းပေါ်ကျွယ်သွားမယ်တဲ့ငွေတွေဝင်လာမဆဲတက်တက်တက်ဖြစ်မယ်တဲ့ဒါတနေသားသမီးတွေကငွေချင်းနဲ့ပတ်သက်တဲ့ကံစားတာအထူးကောင်းပါတယ်ငွေချင်းကိုအကြောင်းပြုပြီးတော့စိတ်ချမ်းသာတတ်တယ်ရကြကြည့်တဲ့ငွေတွေရမယ်ပေးကြကြည့်တာတွေပေးနိုင်မယ်ကုံရောင်းကုံဝယ်ကိစ္စတွေကိုအကြောင်းပြုပြီးတော့ငွေချင်းတွေမျိုးမျိုးမြန်မြန်ရတတ်တယ်နောက်တစ်ခါဒီကလာမှာကျွန်တော်တို့ကျမ်းမာရေးနဲ့ပတ်သက်ရင်အထူးစိုးရင်ကြာမရှိပါဘူးကျမ်းမာရေးကံစားတာကောင်းတယ်အញ្ញံကိုက်တွေပါလေกินတယ်ကျမ်းမာရေးတော်တော်လေးကောင်းပါဒါတော့ပညာရေးနဲ့ပတ်သက်တဲ့ကိစ္စကမ္ဘာလောကတဲ့ကမ္ဘာလောကဆိုတော့ကောင်းတယ်ပေါ့အောင်မြင်မယ်ပေါ့ပြည်ပကြီးတွေနိုင်ငံကြီးတွေတွေသွားပြီးတော့ပညာတော်သင်ရတာတို့ကြိုးစားအားထုတ်နေတဲ့ကိစ္စလေးအောင်မြင်နိုင်တာပေါ့နော်နောက်အခြေအနေတော်ရေးနဲ့ပတ်သက်တဲ့ကံတာတာတဲ့မှာငင်းကတ်ကြီးပေါ့နော်ငင်းကတ်ကြီးဆိုတော့နည်းနည်းလေးအဆင်မပြေဖြစ်တာပေါ့ငင်းကတ်ဆိုတော့စိတ်ကောက်တတ်တဲ့ချစ်သူကြောင့်နော်စိတ်ကောက်တတ်တော့အိမ်အောင်ပဲကြောင့်စိတ်ညစ်ရတတ်တယ်အဆင်မပြေဖြစ်တတ်တယ်အဲ့တော့အခြေအနေနဲ့ပတ်သက်တဲ့ကိစ္စလေးအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စလေးမှာစိတ်ညိုညင်စရာတွေဖြစ်တတ်တယ်အဓိကတော့စိတ်ကောက်လို့ပေါ့စိတ်ကောက်လို့အဆင်မပြေဖြစ်တတ်တယ်ဒါပေမဲ့ပြတ်တလားဆိုတော့ပြတ်ကိန်းလည်းမရှိဘူး၊ကွဲကိန်းလည်းမရှိဘူး။အနှဲငယ်အဖို့တိတ်ကလေးတွေအနှဲငယ်အဆင်မပြေမှုလေးတွေကြုံတွေ့ရတတ်ပါလေ။အဲ့တော့အလုံးနဲ့ပတ်သက်ရင်ကံတရာကောင်းတယ်။တော်တော်မနာလိုသူတွေအတိုက်ခံလို့သူတွေကြုံတွေ့ရတတ်တာလေးသတိထားပါ။နောက်အခြေအနေတော်ရင်းနဲ့ပတ်သက်ရင်
ပြကိန်းကွဲကိန်းမရှိပေမဲ့စိတ်ကျောင်းနေတောင်စိတ်ခံမသိတဲ့နေရာလေးတွေတော့ကြုံတွေ့ရတတ်ပါတယ်။ကျောင်းမကြီးအញ្ញံကိုင်းကြီးကြီးမားမားမရှိပါဘူးနော်။အဲ့တော့စနေသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အရောင်းနဲ့အဲ့ဒါအနီရောင်ကောင်းပါ။အနီရောင်ဝတ်ပါအနီရောင်ဆောင်ပါ။တော့ထီထိုးတာတွေကံသမဲထိုးတာတွေဝါသနာပါတဲ့ကျွန်တော်ရဲ့မိတ်ဆွေတွေပေါ့နော်။စနေသားသမီးတွေကတက်နှလုံးပူးနေတဲ့ကနန်းပေါ့။တက်တက်အင်းတက်စားတက်ဆုံးတက်တက်အဲ့လိုအိုက်ကနန်းလေးရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုအုံညွန့်တို့အုံပန်းတို့အုံတို့ခေါဆွဲတို့အုံသီးစိတ်တို့နော်အဲ့ဒါလေးတွေအုံရေတို့တနင်္ဂနွေနေ့နဲ့ပတ်သက်တဲ့အုံတို့ခေါဆွဲတို့အစာအသောက်တွေပန်းတွေကတ်လူပူတော်ပြီးတော့ဆူတောင်းပါအញ្ញံခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်ဆောင်းအဲ့တော့ဘုရားတော်တနင်္ဂနွေသားသမီးတွေရဲ့အလောက်ကိုင်းနဲ့ပတ်သက်တဲ့နမိတ်တဲ့သစန်းဆိုတာနေမင်းကပ်ပေါ့နော်နေမင်းရဲ့တဘောကကြတော့ထွန်းလင်းတောက်ပတဲ့နမိတ်အောင်မြင်တဲ့နမိတ်အစဉ်ပြေတဲ့နမိတ်မှတ်မှတ်ရရတနင်္ဂနွေသားသမီးတွေအတွက်ဒီသစန်းဆိုတဲ့နေမင်းကပ်ကြတာခဏခဏကိုကြားပါလေခဏခဏကိုကြားပါလေအပိကရဲတပတ်နှစ်ပတ်တောင်ကြာပါသေးတယ်။ဒါကြောင့်တနင်္ဂနွေသားသမီးတွေကဒီကာလမှာအလောက်ကိုင်းနဲ့ပတ်သက်ပြီးတော့အစဉ်ပြေနေတယ်၊ကံကောင်းနေတယ်၊အောင်မြင်နေတယ်။နိုင်ငံသားခီးတွေသွားရောက်ရတတ်တယ်၊ခရီးသွားဖို့စီစဉ်နေတဲ့သူတွေအောင်မြင်မှုရတတ်တယ်။အဲ့တော့အလောက်ကိုင်းခွေးရဲခွန်းလန်းတွေအစဉ်ပြေခြင်းနဲ့တနင်္ဂနွေသားသမီးတွေဟာပြည်ပရပ်ဝေးနိုင်ငံသားခီးတွေနဲ့ဆက်သွယ်ချိတ်ဆက်ပြီးတော့အောင်မြင်မှုရတတ်ပါတယ်။နောက်တစ်ခုကအလောက်မှာပဲဖြစ်ဖြစ်အိမ်မှာပဲဖြစ်ဖြစ်ဝါဆိုသင်္ကန်းကတ်နဲ့ကြုံတွေ့ရတတ်ပါတယ်။ဝါဆိုသင်္ကန်းကတ်တွေပါလေကြုံတွေ့ရတတ်တယ်။နောက်ဖျားအနေကစားတင်တာတွေပါနဲ့ကြုံရတတ်တယ်။ကိုယ့်အိမ်မှာလည်းလှုပ်ဖြစ်တတ်တယ်။ယုံမှာလည်းလှုပ်ဖြစ်တတ်တယ်။အဲလိုကြုံကကြုံတွေ့ရဖို့ရှိပါလေတနင်္ဂနွေသားသမီးတွေ။နောက်ကလေးနာမည်ပေးကမွန်တတ်တွေပါလေလည်းပဲကိုယ့်မိသားစုတွေထဲမှာပေါ်ပေါက်တတ်ပါလေ။အလောက်ကန်ခွေရဲခွန်းလန်းတွေကတော့ကိုကတီးတီးတန်းတန်းတကူတကလိုက်ရှာနေကြတော့မလို့ပဲနဲ့အလိုလိုနေနေကိုရောက်ရှိလာတတ်ပါလေ။နောက်ဆွေမျိုးသားချင်းတွေနဲ့ခွဲခွာတတ်တယ်။ကောင်းသောခွဲခွာခြင်းမဟုတ်ဘဲနဲ့မကောင်းတဲ့ခွဲခွာခြင်းဖြစ်တတ်ပါတယ်။ကိုချစ်ခင်ရတဲ့ကိုရဲ့ဆွေမျိုးသားချင်းနေနဲ့ကိုနဲ့ရုပ်တရက်ခွဲခွာရတတ်တယ်။နံပါတ်၄ယံချောင်းခွဲရတတ်တယ်။ယံဖြစ်တာပေါ့။နံပါတ်၄ယံချောင်းခွဲခွာရတတ်တယ်။နံပါတ်၄ကဥမာကျမ်းမာရေးစိုးစိုးရွားရွားညံ့လို့ခွဲခွာတာမျိုးတွေကြုံတွေ့ရတတ်တယ်။ဒါလို့တနင်္ဂနွေသားသမီးတွေကမိသားစုဆွေမျိုးသားချင်းနေနဲ့ခွဲခွာရတဲ့ကံကြမ္မာရှိတတ်ပါတယ်။နံပါတ်၃လူမှုရေတော့မေတော်ကြီးကကြတယ်မေတော်ကြီးဆိုတာကောင်းတယ်အဲ့တော့လူမှုရေနဲ့ပတ်သက်တဲ့ကံတာတာကောင်းတယ်အကူညီကောင်းတွေရတတ်တယ်မိတ်ဆွေပေါင်းသင်းတွေရဲ့ချစ်ခင်မှုလေးစားမှုအထင်ကြီးခြင်းကြုံတွေ့ရတတ်ပါတယ်ငွေချင်းနဲ့ပတ်သက်ရင်တော့ကျယ်ပွင့်နှမိတ်ကြတယ်ကျယ်ပွင့်တော့အောင်မြင်တာပေါ့နော်မလိုချင်တာတော့မရတာပေါ့အဲ့တော့ငွေချင်းကိုအကြောင်းပြုဆိုတော့တနင်္ဂနွေသားသမီးတွေကအင်မတန်မှလက်ဝင်တဲ့အချိန်လတ်ကျွန်းတဲ့အချိန်ဖြစ်တတ်တယ်ထီထိုးတာတွေချဲထိုးတာတွေနိုင်ငံသားတီထိုးတာတွေကံစားမဲ့ထိုးတာတွေအဲ့ဒါတွေဝါဒနာပါရင်နည်းနည်းပါးပါးလောက်ကင်တဲ့နဲ့ရုပ်တရက်မမျောလင်းမနဲ့လက်ဦးလက်ပြားဝင်လာတတ်ပါလေငွေကြေးနဲ့ပတ်သက်ပြီးတော့အခက်အခဲကြုံနေတဲ့တနင်္ဂနွေသားသမီးတွေဆိုရင်လည်းလွယ်လွယ်ကူကူနဲ့ကိုယ့်ရဲ့အခက်အခဲတွေအဆင်ပြေသွားတတ်ပါလေကျမ်းမာရေးနဲ့ပတ်သက်ရင်တော့ဒီအချိန်မှာလေယောဂါဖြစ်တတ်ပါလေအစားအသောက်အချိန်မှန်စားပါလေနဲ့ပတ်သက်တာပေါ့ဒီမှာလေဖြတ်တယ်လို့ဖြစ်တတ်တယ်အာယုံကြောအားနေတာတွေပါလေဖြစ်တတ်တယ်လေအောင်တာတွေပါလေဖြစ်တတ်ပါလေအပြင်ညာရင်းနဲ့ပတ်သက်တဲ့ကိစ္စသင်တန်းကိစ္စတွေအင်မတန်မှအကျိုးပေးပြီးတော့ကံကောင်းပြီးတော့အောင်မြင်မဲ့အချိန်ကာလဖြစ်တယ်။ဖြည့်ဆိုထားတဲ့စာမျိုးပွဲကနေအောင်မြင်တဲ့သတင်းသကားကိုကြားတတ်ပါတယ်။ပြည်ပနိုင်ငံသားတွေအထိထွက်ပြီးတော့ကြောင်းတက်ရတာမျိုးတွေသင်တန်းတက်ရတာမျိုးတွေအခြားဘွဲတွေဒီဂရီတွေရယူရတာမျိုးတွေကြုံတွေ့ရတတ်ပါတယ်။အခြေရင်းအောင်ရင်းနဲ့ပတ်သက်တဲ့ကံကြမ္မာနမိတ်ကြတော့တနင်္ဂနွေသားသမီးတွေအတွက်ရွှေကလပ်ကိုတည်ဆောင်လာတဲ့ကံကြမ္မာနမိတ်ကြတော့အင်မတန်ကောင်းပါ။အဲ့တော့ချစ်သူအကိုကြီးကိုလက်ဆောင်အကြီးပေးတတ်တယ်နောက်တစ်ခုကကျွန်တော်တို့အဲဒီမှာအိမ်အောင်တွေဆိုရင်လည်းပဲအဲကိုယ့်ရဲ့ဇနီးမယားအတွက်ကိုယ့်ရဲ့လင်ယောက်ျားအတွက်ကိုယ့်ရဲ့အိမ်အောင်ဘက်ကနေပြီးတော့လက်ဆောင်တွေတဲဆောင်လာတတ်တယ်လက်ဆောင်တွေလာပြီးတော့ပေးတတ်တယ်အင်မတန်မှကံတာတာကောင်းပါနောက်လို့အခြေရေအိမ်အောင်ရေးနဲ့ပတ်သက်ပြီးတော့ကံတာတာကောင်းတယ်အလို့အကန်အခွင့်ရေးခွင့်လမ်းတွေကောင်းတယ်ပြည်ပနိုင်ငံသားကြီးတွေအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါလေနော်ဒါကြောင့်တတိထားမှာတော့ကျမ်းမာရေးနဲ့ပတ်သက်ရင်လေနဲ့ပတ်သက်ပြီးတော့ဂယူးဆိုင်ပါကိုချစ်ခင်ရတဲ့မိသားစုတွေကိုအကြောင်းမိသားစုတွေနဲ့ရုပ်ရည်မမျှော်လင့်မဲနဲ့ကွဲသွားတာလို့ခွဲခွာတာလို့ကြုံတွေ့ရတတ်ပါတယ်အဲ့ဒါလေးတွေတော့တတိထားဖို့လိုအပ်ပါတယ်တော့ရှိတဲ့အချိန်မှာတန်ဖိုးထားပါချစ်ခင်ပါဂယူးဆိုင်ပါနော်နံပါတ်1ကကျွန်တော်တနင်္ဂနွေသားသမီးတွေအကျိုးပေးတဲ့အကြောင်းနီညိုရောင်နဲ့အနီရောင်နဲ့အကျိုးပေးတယ်အဲ့တော့အကြောင်းချင်းကကိစ္စရှိတဲ့အခါနီညိုရောင်ဝတ်ပါအနီရောင်ဝတ်ပါနောက်ထီတော်တာတွေကံစမ်းမဲ့တော်တာတွေဝါသနာပါတဲ့မိတ်ဆွေတွေသုံးစားတေဆုံတေဆသုံးဆုံစတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးအင်္ဂါနံနဲ့ပတ်သက်တဲ့
အစာသောသရောဘဲပြုတ်တို့ဘာလို့ရပါနဲ့နော်သရောဘဲပြုတ်တို့ဆမူစာတို့ဇဘဲပန်းတို့ဇော်စိမ့်ပန်းတို့စီထမင်းတို့အဲ့ဒါတခုမဟုတ်တခုကတ်လူပူတော်ပြီးတော့ဆူတောင်းမှာတနင်္ဂနွေသားသမီးတွေကြုံတွေ့ရမယ်မကောင်းတဲ့ကံစားတာအញ្ញံခိုက်တွေပြပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်ဆောင်းလက်ဖွဲ့လေးတွေကတော့အဲလိုရင်းတော်ချင်းပြောပါမယ်ကျမ်းမာရေးကောင်းခြင်းနဲ့အတိုက်ခိုက်တွေကင်းခြင်းနဲ့ကိုကခဏခဏခြူကြနေတယ်ခဏခဏညံ့နေတယ်ယောဂါတွေခဏခဏဖြစ်နေတယ်အဲ့တော့ဘာပဲပြောပြောစေုံစေကနေခဏခဏရောက်နေတယ်အဆောင်လေးတစ်ခုခုလောက်ဆောင်းခြင်းနဲ့အာဆရာဟိန်းနေတော့ဒီမှာအဆောင်လေးတွေရတယ်အဲ့တော့ဆိုရင်ဒီအဆောင်အဝါရောင်လို့ထည့်ပြီးမှာပါနော်အဝါရောင်လက်ဖွဲ့လေးလိုချင်ပါတယ်အဲ့လိုထည့်မှာပါအဲ့တော့တချို့ကစီးပွားရေးစီးပွားရေးအတွက်ဆောင်းခြင်းလားစီးပွားရေးရောက်ဥမာကိုကဈေးဆိုင်တွေပါလေဖွင့်ထားတဲ့ဈေးရောက်မကောင်းအဲကိုကငွေကြေးငွေပေးငွေယူလုပ်ငန်းတွေလုပ်တယ်လက်ပိတ်နေတယ်ပေါ့နော်ကိုကနှလုံးဒီသုံးလုံးဒီစသည်ဖြင့်လောင်းကစားပေါ့ online game ပေါ့အဲ့ဒါလေးတွေကစားတယ်ကိုကငွေကြေးနဲ့ပတ်သက်ရင်ကံမကောင်းလက်ပိတ်နေတယ်အဲ့တော့ကိုကငွေကံကောင်းခြင်းနဲ့လက်ဝင်ခြင်းနဲ့လက်ရွှင်ခြင်းနဲ့ငွေကြေးဝယ်ကြောင်းပြုပြီးတော့အစဉ်ပြေခြင်းလို့အဆောင်လက်ဖွဲ့ဆောင်ခြင်းနဲ့ဆိုရင်အစိမ့်ရောင်လို့ထည့်ရေးပြီးမှာပါနော်ဒါဘာလို့ဆိုတော့တချို့လက်ဖွဲ့လေးတွေမှာကြတယ်ကျွန်တော်တို့ဒီမှာတဲ့အခါကျတော့လက်ဖွဲ့လိုချင်ပါတယ်ဆိုကျွန်တော်တို့ကတစ်ခါပြန်မေးရတယ်ဘာလက်ဖွဲ့လဲဘာရောင်လဲဒါအဲ့လိုမဖြစ်အောင်ပေါ့နော်အဲ့တော့အဆောင်စီးပွားရေးနဲ့ပတ်သက်တဲ့လက်ဖွဲ့ဆိုရင်အစိမ့်အောင်လို့ပြောပြီးမှာပါ။နောက်အခြေရဲ့အိမ်တော်ရေးပေါ့နော်။အခြေရဲ့အိမ်တော်ရေးအစင်မပြေတာလို့ချစ်သူနဲ့အစင်မပြေတာလို့အခြေရဲ့နဲ့ပတ်သက်ရင်ကံမကောင်းတာလို့အိမ်တော်ရေးနဲ့ပတ်သက်ရင်ကံမကောင်းတာလို့သူကစန့်ကျင်ဘက်ယောက်ျားစန့်ကျင်ဘက်မိန်းမတွေနဲ့ဆက်ဆံရေးအစင်မပြေတာဆိုရင်အနီအောင်လို့ပြောပြီးတော့လက်ဖွဲ့မှာပါနော်။အဲ့တော့အဆောင်လက်ဖွဲ့မှာတဲ့မိတ်ဆွေတွေအတွက်ကျွန်တော်ကဘာလက်ဆောင်ထည့်ပေးလဲဆိုတော့အလဲမှာပရိတ်ကျိုးလေးတစ်ချောင်းပါတယ်နောက်တစ်ခုကဈေးခေါ်လက်ပွင့်မျက်နှာပွင့်ဆေးတော်ကြီးဆိုတဲ့ပြီးခဲ့တဲ့